Ini ya, sekarang kemana? Tetapi bajang ya le. Teraya waria ya, tadi ya tamari ya, tiada ya bunga apa. Matai mana ada maya aku tak mak. Tiada sudah bajang tetapi ini ya le. Aku sekarang kemana? Aku tanya pokok dia. Teraya jiwa le. Teraya waria tadi tamari. Tiada bunga apa sih? Nabi dah, bunga apa le siapa mede? Teri betan dia leba payah hotar. Ke? Kalau usik liya, anapana tadi sudah isakat lananga tongai je saboli ku tiyong le tidak lebih tidak. Tongai je saboli, kangai je saboli, dah lebih tidak. Dah aku dengar kemana apa leba lo Allah nabi tempian ni dah. Begani saja. Asal ni cara puha, ayi ji baru. Oh saya lu ada tuan ni macam. Ayo. Teri betan dia leba payah hoda kaya wirana sida damar. Kena usik liha nadi dia tonda kandati ni dah. Kaya teri betan kore. Loro jajar dengar kemana. Aga amanek konek. Jaja tiba nyala ro, jaja taima nyala ro, wirana pilari. Wirana pilaro. Patawi jagat lame poko jaro. Belu pilam le de. Ten lame, down lame, tong lame, jin lame, out lame, kai lame. Di lu pilabi solo cie, matiene. Pamari ini siu bido la takare di yuk I pop ya ne yuk wirana asa ale asongo adi song lai. Takai ne lo no. Tiro tiya mabe di yong ne dina piet tiya mabe. Semen tiya nyalo le ati li ne tiya lo chi abe daga pe ji ni. Sugri pong ni ko twa ja. Do sugri pong ni ko twa phou ha ayi ji ba de lo. Da jaung ayi ji song chet ka tara ayi ji ba de. Tara soda ba le. Nga ro sia pyo de atai nga ro lou. Thi chin le thi yo di tatai ne ne. လွတ်မြောက်သွားအောင်ဆရာမှားတဲ့အတိုင်းငါလုပ်မယ်ဆိုတဲ့အဲ့ဒီစိတ်ကပါတယ်တရားပဲသူခိုင်းနိုင်လုပ်မယ်ဆိုတဲ့စိတ်ဟာအဲ့ဒါပါတယ်တရားပဲအဲ့တော့မြတ်စွာဘုရားလက်ထက်ကဖောတိလမထေရကြီးဟာဖြင့်ကိုရင်လေးကခိုင်းဒီလိုသွားလိုက်ဒီလိုလုပ်ဆိုသေခြင်းသေပေးစီတော့တရားလိုချင်တာကိုသေခြင်းသေပေးစီတော့ကိုရင်လေးခိုင်းတိုင်းငါလုပ်တော့မယ်ကိုရင်သတ်တာအသေးခံတော့မယ်ဆိုပြီးတော့အဲ့ဒါပါတယ်တရားပဲဗျာ အယုတ်ကြည်ကြည်အေခါလူသေးရင်သေးမသေးတရားရသရာယဝရိယယတတိယသမာရိယပညာယဘုံ၅ပါးရှိဆရာမှားတဲ့အတိုင်းလုပ်လို့ရှိရရှိတထိုင်နဲ့အပယ်လွတ်ပါလိမ့်မယ်လို့အဲဒီတော့သရာစိတ်ဝရိယစိတ်တတိစိတ်သမာရိစိတ်စိတ်တွေနောက်တော့စိတ်တွေကိုပြောပြအခုဟာကသတိပဋ္ဌာန်တရား၄ပါးနဲ့လိုက်တယ်ထွက်လေဝင်လေလေးကိုထွက်ထားလေးသိဝင်တာလေးသိတာကာယသတိပဋ္ဌာန် တော်ကြာကြတော့ထိုင်မှများလာတော့အောက်ကအမာနဲ့ကိုနဲ့တွေ့လိုက်တဲ့အခါဖတ်တာဝေဒနာဖြစ်လာပထဝီဓာတ်ကသတ်မဲ့ပုံကိုကြတော့ကနဦးဥဆောင်တက်လာတဲ့ရုပ်ကကိုယ်သတ်မှာပဲလို့တစ်ထစ်ကြမှပထဝီကသတ်မဲ့ပုံကိုကြတော့တင်းလာမယ်တောင်းလာမယ်ထုံလာမယ်ကျင်းလာမယ်အောက်လာမယ်ကိုက်လာမယ်ဩငါသိလို့ရှိရင်တော့ပထဝီဓာတ်ကသတ်တော့မယ်သိရအာဘောဓာတ်ကသတ်မဲ့ပုံကိုကြတော့သမာဓိနဲ့အခုဖားနေလိုက်တဲ့အခါအာနာပါနသတိယူနေလိုက်တဲ့အခါရင်နဲ့နှလုံးထဲကိုကြပ်ပြီးတော့လေချောင်းနဲ့ဆို့တက်လာလေ 哦，俺对路去，那跑要比家的也买路，这天家嘛。第少有个咱们不过家了，阿姑怎么的呢？这地有你来的这个，怎么的有你来的这个？阿个阿妈呢，过来对来的这个，我那别来了，阿不生意在哪里？看那估计一年来一个容易路一哪里？一那么不那么说的哦，俺对路去啊了。第少有咱到嘛呗，不老比俺对呀了没路，这天家嘛。 ကနဦးဆောင်တက်လာတဲ့ရုပ်ကကိုယ်စမှာဝါရောရုပ်ကစမဲ့ပုံကိုကြတော့လက်တွေချီတွေခေါင်းတွေရိမ့်ရိုက်ပြီးတော့ခန္ဓာကိုယ်ကြီးရိမ့်ထိုးပြီးတော့ရိမ့်ရိုက်ပြီးတော့လှုပ်ရှားပြီးတောကန်လက်တွေပြောင်းနဲ့မကြောက်ကြနဲ့တထိုင်နဲ့အပယ်လွတ်အောင်လို့လှုပ်ရှားတောကန်လှုပ်ရှားလာလိမ့်မယ်အော်ငါသေးလို့ရှိရင်လေဖြတ်သေးရမယ်လို့တစ်ထစ်ချမှပြင်လဲမနေနဲ့သေခါနီးဆက်ပြင်လို့မရဘူးတခါတည်းကိုသရဝရိယတတိသမာဓိပညာပုံ၅ပါးလက်ကင်ထားပြီးတော့ ငါဆရာခိုင်းတဲ့ငါလုပ်မယ်ဆိုပြီးတော့တခိုင်နဲ့ကအပယ်လို့တ
ထိုင်နေတဲ့ဒကာရမများအပယ်လို့အောင်ပေးနေတာစိတ်တော့ပြေပေးမှာအဲ့တော့ဒကာရမများကလည်းပဲသရာဝရိယတတိသမာဓိပညာဘုံ၅ပါးလက်ကင်ထားဖို့အရေးကြီးတယ်သိခြင်းလဲသိရောဟာအယုတ်ကြည်ကြည်အရေးခန့်ခန့်ဒီစိတ်ကိုထားရအဲ့တော့ထိုင်နေတဲ့အပယ်လို့အောင်လို့လာပေးတာသေတော့သေရမှာပဲဒီကနေ့သေမလားနတ်ဖန်သေမလားတပည့်သေမလားတော့သေတော့သေရမှာပဲဘယ်ချိန်သေရမလားတော့မသိဘူးသေတော့သေရမယ်အဲ့တော့သေပင်သေရညာတော့လေအသိလေးနဲ့သေရဖို့အသိမရှိတဲ့ပုဂ္ဂိုလ်ကတော့လေးဘက်ထောက်ရက်ဆင်းရမယ်လားမှဘာကြောင့်လဲအသိမှမရှိပဲသေဟာနိဆဲဆဲကြတော့ဒကာဒကမာများခန္ဓာမှာနာလိပြတောနာကန္နာသိနေတာကာယသတိပဋ္ဌာန်အောက်ကကြာကြာထိုင်မှများလာတဲ့အချိန်ခါကျတော့အောက်ကဝေဒနာဖြစ်လာတယ်ဝေဒနာဖြစ်လာတော့နာလိပြကတ်နေတဲ့နာတရားမနေနိုင်တော့ဘူးဝေဒနာတော့ခံစားလိုက်တယ်ကိုကလုံမယူရပါဘူးသို့တော်နဲ့သူပြောင်းသွားပါလိမ့်မယ်ပြောင်းသွားပြီးဝေဒနာတော့ခံစားလိုက်ပြီတဲ့တင်းနာပေါ်တော့တင်းတယ်လို့သွားသိလိုက်တယ်တင်းတယ်လို့သွားပြီးတင်းတယ်လို့သွားပြီးမရှုလိုက်နဲ့တင်းတယ်လို့ရှုလိုက်ရင်ဒိဋ္ဌိဖြစ်နေပြီဝေဒနာတဏှာကူးနေဝေဒနာကိုတဏှာလို့အောင်ရှုရဝေဒနာကိုဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ယူသိရတင်းတယ်လို့မသိရတောင်းတယ်လို့မသိရထုံတယ်လို့မသိရဘူးအောင့်တယ်လို့မသိရဘူးကြိုက်တယ်လို့မသိရဘူးကြက်တယ်လို့မသိရဘူးဒီလိုသိတာကတော့ခလေးလေးတဲ့ဒီလိုပဲသိတယ်တရားထိုင်တဲ့ပုဂ္ဂိုလ်ဒီလိုမသိရဝိပဿနာယောဂီပုဂ္ဂိုလ်ဒီယုံနာကိုသိရရုပ်ဤသဘောကဘာလဲတဲ့ဖောက်ပြန်နာဤသဘောကဘာလဲတဲ့ခံစားအဲ့တော့ရုပ်ဝေဒနာဘာလားလို့ဒီလိုလက်ဥစိတ်ကလေးကဒီလိုသိရမယ်တင်းတယ်တောင်းတယ်လို့ဆိုရင်နောက်လက်ဥစိတ်ကလေးကတင်းတယ်လို့သွားသိလိုက်လေဦးမယ်တောင်းတယ်ပူတယ်လို့သွားသိလိုက်လေဦးတင်းတယ်တောင်းတယ်ပူတယ်အေးတယ်လို့သိတဲ့စိတ်ကိုဒါမရှိတဲ့စိတ်ပဲဒါအပယ်သွားတဲ့စိတ်ပဲရှိတာကဘာလဲဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိစိတ်ပြောင်းပလိုက်ဝေဒနာဘောကိုစိတ်ဒီလိုပြောင်းပြဝေဒနာဖြစ်လာမပြင်းလည်းမပြင်းနဲ့ဒီရုပ်ဝေဒနာကိုအစအလေအဆုံးကိုလိုက်ပါတထိုင်နဲ့အပယ်လွတ်တာဒကာဒကမာများအခုတရားထိုင်တဲ့ပုဂ္ဂိုလ်ခဏသေးကြည့်ခိုင်းတာသေတတ်ဖို့ဟာစိတ်ကလေးထားတတ်ဖို့ဟာဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားတော့အရှူမလုံးစီနဲ့မှရှူသွားပါပြင်းပြင်းခန္ဓာကြီးလောက်ရမယ်တရားလည်းမျိုးလည်းမဟုတ်ဘူးသဘောကိုလိုက်ပါအဲ့တော့ဝေဒနာတစ်ခုပေါ်လာတယ်တဲ့တင်းတာပေါ်လာတော့တင်းတယ်လို့နာသွားသိလိုက်လိမ့်မယ်တင်းတယ်လို့မသိဘဲနဲ့တင်းတယ်လို့ဆိုတာအဝိဇ္ဇာအသိပဲမရှိတဲ့တရားပဲရှိတာကဘာလဲဖောက်ပြန်တဲ့ရုပ်ဝေဒနာပါလားလို့ဒီလိုသိလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာသိလိုက်တော့နောက်စိတ်ကဘယ်လိုသိရမလဲဖောက်ပြန်တဲ့ရုပ်ဝေဒနာသည်နာပါလားဒီလိုသိလိုက်စိတ်ကလေးပြောင်းလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့သိတဲ့စိတ်အဲ့ဒီဝေဒနာသိတဲ့စိတ်ကဝေဒနာသည်နာရဲ့လို့သိလိုက်တဲ့စိတ်နာကိုပြောင်းလိုက်နာကနေပြီးတော့နာစိတ်ကနေပြီးတော့နာဤသဘောသူသဘောဘာလို့တတ်တယ်လဲဝေဒနာသည်နာပါလားနာဤသဘောဘာလို့တတ်လဲသူသဘောလက္ခဏာကခံစားပါလားလို့ဒီလိုသိလိုက်အဲ့ဒီခံစားတဲ့သဘောလေးကိုတင်တာပေါ်လဲခံစားလိမ့်မယ်နာတောင်းတာပေါ်လဲခံစားလိမ့်မယ်ထုံးတာပေါ်လဲခံစားလိမ့်မယ်အောင့်တာပေါ်လဲခံစားလိမ့်မယ်ကြက်တာပေါ်လဲခံစားလိမ့်မယ်လှုပ်လာတာပေါ်လဲခံစားလိမ့်မယ်ပူတာပေါ်လဲခံစားလိမ့်မယ်ခံစားတဲ့သဘောလေးကိုတွေးလိမ့်အဲ့တော့ခံစားတဲ့သဘောလေးကသိရပါတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့ဒီလိုသွားမသိလိုက်ပါနဲ့ဒီလိုသိလိုက်ပြီဆိုလို့ရှိရင်အပယ်လေးပါဆင်းရမယ်စိတ်တင်းတယ်လို့သိရင်အပယ်သွားရမယ်ဝေဒနာတဏှာကူးနေပြီတောင်းတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကူးနေပြီပူတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကူးနေပြီအေးတယ်လို့သိလိုက်ပြီဆိုရင်ဝေဒနာတဏှာကူးနေပြီဒုက္ခပေါ်ဒုက္ခဆင်းပြီပူတယ်လည်းမသိနဲ့အေးတယ်လည်းမသိနဲ့ကြိုက်တယ်လည်းမသိနဲ့ထုံတယ်လည်းမသိနဲ့ကြက်တယ်လို့မသိနဲ့လှုပ်တယ်လို့မသိနဲ့ရားတယ်လို့မသိနဲ့ရားတယ်လို့သိလိုက်ပြီဆိုပေါ်ရလာလိမ့်မယ်ကြိုက်တယ်လို့သိရင်ပေါ်ကြိုက်လာလိမ့်မယ်အောင့်တယ်လို့သိရင်ပေါ်အောင့်လာလိမ့်မယ်ပူတယ်လို့သိလိုက်ရင်ပေါ်ပူလာလိမ့်မယ်အေးတယ်လို့သိရင်ပေါ်အေးလာလိမ့်မယ်ကြက်တယ်လို့သိရင်ပေါ်ကြက်လာလိမ့်မယ်အဲ့ဒါပါလေမိစ္ဆာဒိဋ္ဌိအဲ့ဒါအပယ်သွားမဲ့စိတ်ကြီးအဲ့ဒါကဘာလာသန်းတည့်တဲ့ကသိတဲ့စိတ်တွေဗျအဲ့ဒါကဘာလဲမိစ္ဆာဒိဋ္ဌိအသိအဲ့ဒီအသိကနေပြီးတော့ပူတယ်အေးတယ်လှုပ်တယ်ကြွားတယ်ရားတယ်ကားတယ်ကြိုက်တယ်လို့မသိပဲနဲ့ဝေဒနာသည်နာတာသည်နာဤသဘောဘာလို့တလဲခံစားပြီးပြက်တဲ့သဘောလေးကိုသာသိခံစားပြက်ဒီသတိရဲ့သိတာအဲ့ဒီအသိသိတာပြီးဆိုလို့ရှိရင်အတိတ်ကအယူမအမမအစွဲမတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်တယ်လို့သိတဲ့အသိတွေချုပ်ကုန်လိမ့်စိတ်ဓာတ်သင်္ခါရတွေချုပ်ကုန်လိမ့်မရှိတဲ့စိတ်တွေမရှိတော့
ရှိတဲ့စိတ်ကလေးကကပ္ပရိစိတ်ကလေးကပါလေတဲ့ပြစ္ဆုတ်ပါရုပ်ဝေဒနာနာခံစားတယ်ခံစားပြီးတာပြက်ဒါပဲရှိအဲ့ဒီခံစားပြီးပြက်တဲ့သဘောလေးတာတစ်ခုတည်းလေးတာသိတာဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားကြောက်မပေးနဲ့တထိုင်နဲ့လွတ်အောင်ငါတို့ဆရာမှားတဲ့အတိုင်းငါတို့လုပ်မယ်စိတ်တသတိပ္ပံတစ်ချိန်တစ်ခါတည်းရောက်အပယ်လွတ်တယ်ဒါအခုကခဏသိကြည့်တာပဲဒကာဒကာမများကြိုးစားပြီးတော့တတ်တဲ့ငါတို့ဟာရောက်တော့ရောက်ခါလေးဟာဖြင့်ဆရာမှားတဲ့အတိုင်းငါတို့လုပ်မယ်အယုတ်ကြည်ကြည်အေးခန့်လူသိရင်သိမသိတရားရဆိုတဲ့ဒီစိတ်ကိုဒါသရာစိတ်အရေးကြီးတယ်သိလည်းမသိနိုင်ဘူးအခုကခဏသိကြည့်ခိုင်းတာသိတတ်ဖို့ဟာအခုကတရားကျင့်တဲ့ပုဂ္ဂိုလ်ကဝတိဘောဝေနာမကျင့်တဲ့ပုဂ္ဂိုလ်တွေဝတိဘောမှမရှိဘဲနဲ့ဘယ်ကလာပြီးတော့သိတတ်ပါလဲအခုကျင့်တဲ့ပုဂ္ဂိုလ်မှဝတိဘောဝင်ခိုင်းတာအလေးအကျင့်ဟာဒီကနေ့ဆက်ဆက်မှာတဏှာကြီးခံရမယ်2နာရီခံရမယ်3နာရီခံရမယ်4နာရီခံရမယ်5နာရီခံရမယ်10နာရီခံရမယ်1ရက်ခံရမယ်2ရက်ခံရမယ်3ရက်ခံရမယ်ဒီဝေဒနာကိုသိကြီးခံပြီးတော့ဝေဒနာကိုတဏှာလောက်အောင်ရှုနိုင်မှာဝေဒနာတဏှာကုလို့လူလှိမ့်သေးပြီဆိုရင်တော့ကျိန်းသေးတယ်အပယ်ဆင်းရတော့ဘာကြောင့်လဲဝေဒနာတဏှာကုနေပြီဝေဒနာတဏှာမကုအောင်လို့အခုတရားတော်မှာပြစိတ်ကလေးတွေပြင်ပေးတာတင်းတာပေါ်ရင်တင်းတယ်လို့မသိနဲ့ဝေဒနာကိုလာသိလိုက်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲဝေဒနာသည်နာမယ်နာဤသဘောသူသဘောဘာလို့တတ်တယ်လဲဆိုတော့အဲ့ဒီမှာလိုက်ပြီးသူသဘောကိုကြည့်တော့တင်နာလည်းခံစားလိုက်မယ်တောက်နာလည်းခံစားလိုက်မယ်အောက်နာလည်းခံစားလိုက်မယ်ထုံနာလည်းခံစားလိုက်မယ်နာဤသဘောကဘာလဲလက္ခဏာခံစားတာပဲကြည့်ကြက်လာတာလည်းခံစားလိုက်မယ်လှုပ်လာတာလည်းခံစားလိုက်မယ်ရားတာလည်းခံစားမယ်တင်းနဲ့တောင်းနဲ့လှုပ်တယ်ရားတယ်ပူတယ်အေးတယ်ဆိုတာကမကြည့်တဲ့စိတ်ခံစားတဲ့သဘောကပြစ္ဆုတ်ပါခံစားနေတယ်နာကအဲ့ဒီခံစားတဲ့သဘောပြစ္ဆုတ်ပါအမှန်သိတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့လှုပ်တယ်ရွတယ်လို့ဘာမသိလိုက်နဲ့ဒီလိုသိလိုက်ရင်မိစ္ဆာဒိဋ္ဌိရှိတာကဘာလဲတဲ့ရုပ်ဝေဒနာဖောက်ပြန်နေတဲ့သဘောဟာနာကခံစားနေတာခံစားတဲ့သဘောကိုအကြောင်းကိုသအကျိုးတရားကြီးကိုတင်းနဲ့တောင်းတယ်လို့ဘာမရှုလိုက်နဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင်းနဲ့ကြိုက်တယ်လို့ဒီလိုသွားရှုရင်အကျိုးတရားကြီးဒီအကျိုးတရားကြီးကသဘာဝတရားကြီးသဘာဝတတ်ကြီးဒီဟာကြီးကဓမ္မသဘောကြီးငကောကလည်းပူတယ်ငကောကလည်းကြိုက်တယ်ငကောကလည်းထုံတယ်ငကောကလည်းကြက်တယ်အခုလည်းပေါ်လာရင်ကြက်တာပေါ်လို့ကြက်တယ်လို့သိတယ်ကြိုက်တာပေါ်လို့ကြိုက်တယ်လို့သိတယ်အောက်နာပေါ်လို့အောက်တယ်လို့သိတယ်အဲ့ဒါပါလေအကျိုးတရားကြီးအကျိုးပေါ်အကျိုးရှုကြီးခေါ်တယ်ဒီလိုမရှုနဲ့အကြောင်းကိုသတ်လိုက်အကျိုးရသွားအောင်အကြောင်းကိုသိမှအကျိုးရမယ်အကြောင်းမသတ်လို့ရှိရင်အကျိုးပဲတော့မှမရဘူးကဘာလာသတ္တရတဲ့ကကြိုက်တာကြီးပေါ်လာလို့ကြိုက်တယ်လို့သိတယ်အခုပြစ္ဆုတ်ပန်တရားထိုင်လိုက်တဲ့အချိန်ခါတော့ဝိပဿနာဉာဏ်နဲ့ရှုလိုက်တဲ့အချိန်ခါမှာအတိတ်ကလည်းကြိုက်တယ်လို့သိတယ်အခုပြစ္ဆုတ်ပန်လည်းကြိုက်တယ်လို့သိတယ်အနာဂတ်လည်းကြိုက်တယ်လို့သိအောင်မယ်။ဩသာယောစဉ်၃ပါးလွတ်ပါမလားမလွတ်ဘူး။သာယောစဉ်၃ပါးခန္ဓာ၅ပါးကာလ၃ပါးလွတ်မြောက်သွားအောင်အတိတ်ကာလတုန်းကတင်းနေတောင်းနေထုံနေကျင်းနေအောက်နေလို့သိတယ်အခုပြစ္ဆုတ်ပန်လည်းဒီအသိမျိုးသိမယ်ဆိုလို့ရှိရဲ့အနာဂတ်လည်းသိနေအောင်မယ်အဲ့တော့အတိတ်ကလည်းကြိုက်တယ်ထုံတယ်လို့သိခဲ့ပြီအတိတ်စိတ်ကိုပယ်ရလိမ့်မယ်အတိတ်ကာလကိုပယ်ရလိမ့်မယ်အတိတ်ခန္ဓာ၅ပါးကိုပယ်ရလိမ့်မယ်ဘာကြောင့်လဲအတိတ်ခန္ဓာ၅ပါးကအတိတ်ကာလကတင်းနေတောင်းနေထုံနေကျင်းနေအောက်နေလို့သိတဲ့စိတ်အတိတ်ကလည်းဖြစ်ခဲ့နေပြီအခုပြစ္ဆုတ်ပန်လည်းတင်းနေတောင်းနေထုံနေကျင်းနေအောက်နေလို့ဆိုလို့သိလို့ရှိရဲ့အတိတ်ကလည်းဒီအသိပဲအခုပြစ္ဆုတ်ပန်လည်းဒီအသိပဲအနာဂတ်လည်းဒီအသိပဲသိနေအောင်မယ်အဲ့တော့ဒီအသိကိုဖြုတ်ကြရမယ်မိစ္ဆာဒိဋ္ဌိကိုသမာဓိဋ္ဌိဖြစ်အောင်တင်းနေတောင်းနေထုံနေကျင်းနေအောက်နေလို့မကျွပဲနဲ့ဝေဒနာဒီနာဤသဘောဘာလို့တတ်လဲခံစားပြီးပြက်တဲ့သဘောလေးသဘောတရားသာရှိတယ်။ကင်တွယ်လို့မရဘူး။ခံစားပြီးပြက်တယ်။အဲ့ဒီခံစားပြီးပြက်တဲ့သဘောတရားလေးကိုဒီလိုတစ်လုံးနဲ့သိထားပါ။တင်းနဲ့တောင်းတယ်လို့မသိလိုက်ပါနဲ့။ထုံနဲ့ကျင်းနဲ့အောင့်တယ်လို့မသိလိုက်ပါနဲ့။ပူတယ်အေးတယ်လှုပ်တယ်ရွတယ်လို့မသိလိုက်ပါနဲ့။ငါပေါင်ပဲငါချီပဲငါကောင်းပဲလို့မသိလိုက်ပါနဲ့။ဒီလိုသိလိုက်ပြီဆိုလို့ရှိရင်မိစ္ဆာဒိဋ္ဌိအသိပါအပယ်မလွတ်ပါဘူး။အပယ်လွတ်တဲ့စိတ်ကပဲစိတ်လဲတဲ့။ဖောက်ပြန်တဲ့ရုပ်ဝေဒနာဒီနာဤသဘောဘာလို့တတ်လဲခံစားပြီးပြက်တယ်လို့ဆိုတာအဲ့ဒါသမာဓိရှိပါရှိတဲ့ဟာကိုသိတာပါမရှိတဲ့ဟာတွေတင်းနေတောင်းနေထုံနေကျင်းနေအောက်နေပူနေအေးတယ်လှုပ်တယ်ရွာတယ်ကြိုက်တယ်ဆိုတဲ့အဲ့ဒီစိတ်ကြီးမရှိတော့ပါဘူးချုပ်ကုန်ပါပြီမိစ္ဆာဒိဋ္ဌိလွတ်သွားပါပြီသမာဓိဋ္ဌိအသိအမြင်ဖြစ်သွားပါပြီသမာဓိဋ္ဌိအသိအမြင်ကဘာလဲတဲ့ရုပ်ဖောက်ပြန်လာတဲ့ရုပ်ဝေဒနာကိုနာကခံစားတယ်
ခံစားပြီးသားပြက်တယ်ခံစားတဲ့သဘောကိုသာသိပါခံစားတာမသိဘဲနဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောက်နဲ့လို့သွားသိလိုက်ပြီဆိုရင်အဲ့ဒါအပယ်သွားမယ်စိတ်ပါပဲအဲ့ဒါကြောင့်မလို့တရားဓမ္မများတထိုင်နဲ့အပယ်လွတ်အောင်ဟာကြိုးစားပြီးတော့ဒီရုပ်ဝေဒနာအစအလေအဆုံးကိုခံစားပြီးပြက်တဲ့သဘောတရားလေးကိုနာဣလက္ခဏာကိုခံစားတဲ့သဘောလေးကရှုလိုက်သွားပါအတိလေးဆုံးသွားပါလိမ့်မယ်ဆုံးသွားပြီးတစ်ချိန်တစ်ခါဆုံးမှုတဲ့ပုံကိုသိတတ်တယ်။အော်ငါသိရင်ဒီလိုပဲဖြစ်ပြီးသိရမှာပါဒါခဏသိကြည့်ခိုင်းတာပဲခဏသိကြည့်ခိုင်းတာနောင်လည်းသိရအောင်ပါပဲအခုကတည်းကအလေးအကျင့်လုပ်ပြီးစိတ်ကလေးထားတတ်အောင်ပါကိုအခုကတည်းကခဏသိကြည့်ခိုင်းတာဝေဒနာတစ်ခုဖြစ်လာရင်တင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့မသိပဲနဲ့ဝေဒနာကိုနာလာသိရမယ်နာဤသဘောဘာလို့တတ်တယ်လဲနာဤသဘောဟာခံစားပြီးပြက်ပါလားဒီသဘောလေးကိုသာသိထားပါဝေဒနာဘောကိုတင်းနဲ့တောင်းနဲ့ထုံနဲ့ငါလက်ငါရှိလို့သွားမသိလိုက်ပါနဲ့တင်းနဲ့ဆိုရင်ပိုတင်းလာလိမ့်မယ်ကြိုက်တယ်ဆိုရင်ပိုကြိုက်လာလိမ့်မယ်အောင့်တယ်ဆိုရင်ပိုအောင့်လာလိမ့်မယ်ကြက်တယ်ဆိုရင်ပိုကြက်လာလိမ့်မယ်မခံမရနိုင်ဖြစ်သွားလိမ့်မယ်အဲ့တော့ဒုက္ခပေါ်ဒုက္ခဆင်းလိုက်တာလေတင်းနဲ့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 တောင်းနဲ့တောင်းနဲ့တောင်းနဲ့ထုံနဲ့ထုံနဲ့ထုံနဲ့အောင့်နဲ့အောင့်နဲ့ကြိုက်တယ်ကြိုက်တယ်ဆိုတာအဲ့ဒါပိုကြိုက်တော်မယ်လားမဘာကြောင့်လဲဒိဋ္ဌိပေါ်ဒိဋ္ဌိဆင်းလိုက်တာပဲဝေဒနာပေါ်တဏှာကုနေပြီဝေဒနာကိုဒုက္ခပေါ်ဒုက္ခဆင်းလိုက်ပြီဒုက္ခသမုဒိယလွတ်အောင်ရှုအောင်ဒုက္ခသမုဒိယမဖြစ်အောင်ဒုက္ခဝေဒနာဖြစ်လာရင်ဒီပေါ်ကိုသမုဒိယမဖြစ်အောင်ဒုက္ခသမုဒိယချုပ်ငိမ့်ရဘယ်လိုချုပ်ငိမ့်မလဲတဲ့သေဂာနိဆဲဆဲဒီဝေဒနာကိုဝေဒနာကကြီးအပယ်ပို့တယ်သေဂာနိဆဲဆဲအခုလာရောက်တဲ့တရားဓမ္မတွေထိုင်တဲ့တရားယောဂီတွေဓာတ်ကြီးလေးပါတစ်ပါးပါသမယ်တင်းနာပေါ်လာရင်ပထဝီကသမယ်တောင်းနာပေါ်ရင်ထုံနာပေါ်ရင်အောင့်နာပေါ်ရင်ကြိုက်တာပေါ်ရင်ပထဝီကသလိမ့်မယ်ကြက်ထာပေါ်လာရင်အာဘောကသလိမ့်မယ်ပူရာပေါ်ရင်အေးတာပေါ်ရင်တေဇောကသလိမ့်မယ်လှုပ်လာတာပေါ်ရင်ရတာပေါ်ရင်ရိမ့်ရိုင်လာတာပေါ်ရင်ဝါယောကသလိမ့်မယ်ဓာတ်ကြီးလေးပါတစ်ပါးပါသလိမ့်မယ်အခုပေါ်လာတဲ့ရုပ်ဟာငါသတ်တော့မှာပဲလို့တစ်ထစ်ချမှအဲ့တော့အခုကတည်းကအလေးအကျင့်လုပ်ပြီးတော့ခဏသေးကြည့်ခိုင်းတာပဲအဲ့တော့အခုကတည်းကသေတတ်ဖို့ဟာအလေးအကျင့်လုပ်တော့ကြသေတော့သေရမယ်ဘယ်လိုသေရမလဲတဲ့လမ်းသွားရင်လည်းသေလိမ့်မယ်အိပ်ရတယ်လည်းသေလိမ့်မယ်နောက်ဖေးသွားရင်လည်းသေလိမ့်မယ်လှုပ်ရင်လှုပ်ကြမလှုပ်လို့ရှိရင်တော့ရေစုံမျောကြတော့ကြိုးစားပြီးတော့အတိလေးဟာကိုရုပ်ဝေဒနာကိုအတိမှားပါမှအတိမမှန်လို့ရှိရင်ကိုကျိုးနေကြတော့မယ်အဲ့ဒါကြိုးစားပြီးတော့လာတရားဓမ္မများအပင်မခံပြီးတော့တရားဓမ္မများလာပြီးတော့ဒီမဲ့ပြတာပဲအဲ့တော့ရောက်တော့ရောက်ခါငါတို့တော့အပယ်လေးပါလွတ်မြောက်အောင်ခါငါတို့တော့ဆရာမှားတဲ့အတိုင်းဟာသရဝရိယတတိသမာဓိပညာဘုံ၅ပါးငါလက်ကင်ထားပြီးတော့ငါတို့လုပ်မယ်ဆိုတော့ဘုံ၅ပါးဆိုတော့ဘယ်စိတ်လဲတဲ့သရဘုံဝရိယဘုံတတိဘုံသမာဓိဘုံပညာဘုံဘုံ၅ပါးရှိဘုံ၅ပါးဆိုတာသရဆိုတာအယုတ်ကြည်ကြည်ဤခါဒီရုပ်ဝေဒနာဖောက်ပြန်လာတဲ့ဝေဒနာကိုငါတို့အစနဲ့အလယ်နဲ့အဆုံးနဲ့ထိအောင်အဆုံးထိအောင်ငါလိုက်မယ်သိရင်လည်းသိရောဆိုတဲ့ဟုတ်တာအဲ့ဒါသရပဲသရစိတ်မလျှော့နဲ့ဒါခဏသိကြည့်ခိုင်းတာအယုတ်ကြည်ကြည်ဤခါခါသိရင်လည်းသိရောသူ့သဘောငါအစအလယ်အဆုံးကိုသူ့သဘောသိအောင်ငါအဆုံးလိုက်မယ်ဆိုတဲ့ဒီစိတ်ကိုထားရမယ်အဲ့ဒါသရစိတ်ပဲဝရိယဆိုတဲ့ဥစ္စာပဲအားလဲတဲ့ကဘာလာသတ်တဲ့ကနံကလေးကိုလွတ်ထားတယ်ဗဟိတကိုထွက်နေတယ်တကား၆ပေါက်ကအာရုံ၆ပါးထွက်နေတာပဲနာဝရိယစိတ်ဆိုတာနံကလေးဘဲမှမသွားအောင်တကားထိတ်သိမ်းစောက်ရှောက်ပြီးခန္ဓာကိုယ်ထဲနဲ့ထားတာအဲ့ဒါဝရိယစိတ်ခေါ်တယ်သရဆိုတာအယုတ်ကြည်ကြည်ကြီးခက်ကဆရာခိုင်းတိုင်းဟာကိုရုပ်ဝေဒနာအစအလေအဆုံးကိုအတိဆုံးအောင်ကလိုက်မယ်ဆိုတဲ့ဥစ္စာအဲ့ဒါသရစိတ်ပဲနံကလေးအပြင်ဘက်မထွက်ရအောင်ထိတ်သိမ်းစောက်ရှောက်ထားတဲ့စိတ်ဟာပါလေဝရိယစိတ်တတိဆိုတာဘယ်စိတ်လဲတဲ့သရဘုံဝရိယဘုံတတိဘုံဝရိယဘုံဆိုတာဝရိယထားတာပါလေတဲ့နံကလေးအပြင်ဘက်မထွက်အောင်ခန္ဓာထဲနဲ့ထားတာဝရိယဘုံဝရိယစိတ်သရဆိုတာဒီရုပ်ဝေဒနာအစလည်းအဆုံးကအတိဆုံးအောင်လိုက်မယ်သိခြင်းလည်းသိရောဆိုတာအဲ့ဒါသရစိတ်ဝရိယဆိုတာနံလေးအပြင်ဘက်မထွက်အောင်ထိမ့်သိမ့်စောက်စောက်ထားတာဝရိယစိတ်သရဘုံဝရိယဘုံတတိဘုံတဲ့တတိဆိုတာထားနေအောင်အောက်ကအမာနဲ့ကိုယ်နဲ့တွေးလိုက်တဲ့အချိန်ခါဖတာဝေဒနာဖြစ်တာဝေဒနာဖြစ်လာတဲ့အချိန်ခါအေးနာပေါ်လာမယ်တောင်းနာပေါ်လာမယ်ထုံနာပေါ်လာမယ်အောင့်နာပေါ်လာမယ်ကြိုက်တာပေါ်လာမယ်ကြက်တာပေါ်လာမယ်လှုပ်တာပေါ်မယ်ပူတာပေါ်မယ်အေးတာပေါ်မယ်ရိမ့်ရိုင်တာပေါ်လာမယ်ဆိုလို့ရှိရင်ဒီလိုမသိနဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့ဒီလိုသိလိုက်ဝေဒနာရဲ့လို့ဒီလိုသိဝေဒနာဒီနာမလားဒီလိုသိလိုက်နာဤသဘောကိုသာသိလိုက်ဝေဒနာဒီနာမယ်ဒါဒီတစ်လုံးနဲ့
စိတ်ကလေးပြောင်းပလိုက်ဝေဒနာလက်စိတ်ကလေးကဝေဒနာသိလိုက်နောက်စိတ်ကလေးကနာကိုသိလိုက်တင်းနဲ့တောင်းနဲ့ထုံတယ်လို့မသိနဲ့တင်းနဲ့တောင်းနဲ့ထုံတယ်ကျင်တယ်မရှိတဲ့စိတ်တွေပဲရှိတာကဘာလဲဝေဒနာဒီနာဟောတတ်တယ်လို့သိလိုက်နာဤသဘောဘာလို့တက်လဲခံစားပြီးပြက်တယ်လို့ဒီလိုသိလိုက်အဲ့ဒါတတိဆိုတာဘာလဲတဲ့တင်းနဲ့တောင်းနဲ့ထုံနဲ့ကျင်နဲ့အောင့်တယ်လို့မသိပဲနဲ့ဝေဒနာဒီနာကိုသိထားတယ်အဲ့ဒါဘာလဲတတိတင်းနဲ့တောင်းတယ်လို့မသိတဲ့ပယ်လိုက်တဲ့စိတ်တတိထားတာအဝိဇ္ဇာစိတ်ကိုဝိဇ္ဇာစိတ်ဖြစ်အောင်လို့အပယ်လေးပါကြမဲ့စိတ်ကိုတင်းနဲ့တောင်းနဲ့ထုံနဲ့ကျင်နဲ့အောင့်နဲ့ပူတယ်အေးတယ်လှုပ်တယ်ရွရတယ်ရတယ်လှုပ်တယ်ဒီစိတ်ကိုဝေဒနာဒီနာရဲလို့ဆိုပြီးတော့သိလိုက်တဲ့စိတ်အဲ့ဒီစိတ်ကိုပြောင်းတာတင်းနဲ့တောင်းတယ်လို့မသိနဲ့အဲ့ဒါပါလဲတတိစိတ်ဝေဒနာနာကိုသိထားတဲ့စိတ်အဲ့ဒါတတိနာဤသဘောဘာလို့တတ်တယ်လဲခံစားပြီးပြက်ပါလားဆိုတဲ့ဥစ္စာကသရာဘုဝရိယဘုတတိဘုသမာဓိဘုခံစားပါလားလို့ယူသိလိုက်တင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်ကြက်လာတာလည်းခံစားတယ်အောင့်လာတာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားတယ်ခံစားတာသိကြသမာဓိကိုသမာဓိတီးပြီးတခုတည်းဖြစ်နေအောင်တင်းတာပေါ်တင်းတယ်လို့မသိပဲနဲ့ခံစားတာပဲသိနာကိုသာသိတာကြက်လာတဲ့ကြက်တာကိုနာမသိတာခံစားတာပဲသိတာထုံလာတဲ့ခံစားတာပဲသိတာကြက်လာတဲ့ခံစားတာပဲသိတာကြက်တယ်လို့ဘာမသိနိုင်နဲ့အဲ့ဒီစိတ်ကအပယ်သွားမယ်ပူရင်ပူတယ်လို့ဘာမသိနဲ့အဲ့ဒါအပယ်သွားမယ်ကြိုက်လာရင်ကြိုက်တယ်လို့ဘာမသိနဲ့အဲ့ဒါလူတိုင်းသိတယ်အသိခလေးလေးလည်းသိတယ်လူကြီးလည်းသိတယ်ဒါဘာမှထိုးသိတဲ့ဝိပဿနာညာမဟုတ်ဘူးပညာမဟုတ်ဘူးကမ္ဘာလာသားတည့်တဲ့ကမရှိတဲ့စိတ်တွေမရှိတာတွေသိတာအဲ့ဒီစိတ်တွေကအပယ်သွားလိမ့်မယ်အဲ့တော့အဲ့ဒီစိတ်တွေကိုပျောက်ပြီးတော့ဝေဒနာတွေနာတာသိနာဤသောဘာလို့လဲခါသားတယ်ပြက်တယ်ဒါပဲသိဒီစိတ်ကလေးကမပြောင်းမလို့ပဲနဲ့ဝေဒနာတစ်ခုပေါ်လာလို့သရာဘုဝရိယဘုတတိဘုသမာဓိဘုဝေဒနာကိုနာဤသဘောခါသားတာလေးကိုတစ်ခုတည်းသိထားရင်သမာဓိဘုဖြစ်ပြီသမာဓိတီးပြီပညာဆိုတာဘာလဲခံစားပြီးအပြည့်သဘောလေးကိုသိလိုက်တာပညာပဲအဲ့ဒါသရာဘုသရာသိဆိုတာအယူကြည်ကြည်ခန်းခန်းဒီရုပ်ဝေဒနာငါအစအလေအဆုံးငါလိုက်မယ်ဆိုတာသရာသိဝရိယဆိုတာနာမ်လေးဘယ်မှာအပြင်ဘယ်မထွက်အောင်နာမ်လေးအပြင်ဘယ်မထွက်ရအောင်ထိမ့်သိစောင့်ကြောက်တာဝရိယသိတတိဆိုတာဘာလဲတင်းနဲ့တောင်းတယ်လို့မသိပဲနဲ့ဝေဒနာဒီနာမ်ကိုသိလိုက်တာတတိစိတ်သမာဓိဆိုတာခံစားတဲ့ဝေဒနာတစ်ခုဘောကိုခံစားတဲ့သဘောလေးတစ်ခုတည်းတည်ကြည်နေတာသမာဓိပညာဆိုတာဘာလဲခံစားပြီးပြည့်တဲ့သဘောလေးကိုသိလိုက်တာဝိဇ္ဇာပညာသရာဝရိယတတိသမာဓိပညာအဲ့ဒါဘုံ၅ပါးပဲအဲ့ဒီဘုံ၅ပါးကိုရပြီဆိုရင်နိဗ္ဗာန်ဝင်ပြီအဲ့ဒါကျိုးစားပါတထိုင်နဲ့လွတ်မြောက်ပါတယ်သေတတ်ဖို့ဟာကိုစိတ်ကလေးတွေလာပြီးတော့သေရမှာပဲဘယ်ချိန်သေရမလဲတော့သေတော့သေရမယ်ဒီကနေ့သေမလားတတ်မှသေမလားတစ်ပတ်သေမလားတော့မပြောတတ်ဘူးသေတော့သေရမှာပဲတဲ့သေပင်သေရညာတော့လေအမှန်စိတ်နဲ့သေရလို့ရှိရင်ဖြစ်သုဂရိဘုံနတ်ပြည်6တာသိုးဆန်ကြမှာအမှားစိတ်တွေနဲ့သေကြရမယ်ဆိုရင်နာလိုက်တာကြိုက်လိုက်တာထုံလိုက်တာဆိုရင်တော့ကျိန်းသေးပြီဒါမှတော့ဒီမဲ့ဘယ်လိုကျိန်းသေးတာလဲအပယ်လေးပါအဲ့တော့စူးစမ်းပြီးတော့ဒကာဒကမာများဝေဒနာပြင်းရင်ပြင်းပြင်းလေးရှူသွားဝေဒနာနဲ့သမာဓိနဲ့ချိန်ဝေဒနာသိပြင်းလာရင်ပြင်းပြင်းရှူသွားဝေဒနာနှုံလေးရှူသွားညာမပေးပါနဲ့တထိုင်နဲ့လွတ်သွားအောင်တထိုင်ချုပ်သွားပြီးတဲ့ရုပ်ဝေဒနာအစလည်းအဆုံးအတိလေးဆုံးသွားပြီဆိုရင်တထိုင်နဲ့အပယ်လွတ်ပြီဘာဒကာဒကမာများလည်းပဲအခုခဏသေးကြည့်ခိုင်းတာအသေးတတ်ဖို့ဝိပဿနာတရားကျင့်ကြအားထုတ်တဲ့ပုဂ္ဂိုလ်ဟာဘာလို့ထိုင်တာတော့အသေးကျင့်တာလို့ပြောနိုင်အောင်အခုကအသေးကျင့်တာသေတော့သေရမှာပဲသေပင်သေရညာတော့လဲတဲ့အသေးကျင့်တာစိတ်ကလေးထားတတ်ဖို့ဟာမကျင့်ရင်မရဘူးလားမပညာနဲ့မရဘူးခန္ဓာကိုယ်ရှားမှငါတို့ကသိထားတဲ့အသိကပညာသိကြီးမရှိတဲ့တရားတွေသိတယ်တင်လိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာငါလက်ပဲငါချီပဲငါခေါင်းပဲ
ငါရင်ထဲကကြားလိုက်တာငါကကင်းစားယောဂငါကအဆုပ်ယောဂငါကအသေးယောဂကိုဟာရောလေးပဲထောက်ပြီးတော့မိုးကြောက်ခိုင်းအောင်ပဲဟုတ်တဏှာပေါ်တဏှာကိုနေပြီးလောဘစိတ်ဖြစ်နေပြီဆိုလို့ရှိရင်ငမိုးရိတ်ချောင်းကြီးကလည်းနေပါပြီနဲ့ငမိုးရိတ်ချောင်းကြီးတဲ့လိတ်ကြကုန်ပဲဗျာကြိုးစားကြငမိုးရိတ်ချောင်းကတော့နေလေးလိတ်မကြအောင်လားလှုပ်တာကြရင်ရအောင်သင်္ဘောရင်ရအောင်လှုပ်ကြလိတ်မကြအောင်ဒီလိုမှမလှုပ်တဲ့ပုံကိုမှန်လားများကတော့လူသေးလို့လူမဖြစ်ဘူးလားမှတော့ဘာကြောင့်လဲတဲ့နာတယ်ကြိုက်တယ်လို့သိထားတာမလှုပ်နိုင်ပါဘူးနာတာပဲသိထားတာနာတာကြီးသိလို့ကတော့လေးပဲထောက်ရက်စင်းကြိုးစားကြဝေဒနာခံရရင်ပြင်းပြင်းလေးရှုပါဝေဒနာနဲ့သမာဓိနဲ့ချိန်အရှုမရနဲ့ရင်ကြိုက်ကြီးလည်းသွားမဆိုင်လိုက်နဲ့ရင်ကြိုက်ကြီးဆိုင်လိုက်ရင်ဘဝင်မြင့်သွားမယ်သတိပဋ္ဌာန်တရားဘုရားဟောတာသတိပဋ္ဌာန်နဲ့လိုက်သူ့သဘောတိုင်းလိုက်သွားငါသဘောသွားပြီးမလုံလိုက်နဲ့ရင်ကြိုက်နေပါလိမ့်များသွားမဆိုင်လိုက်နဲ့ရင်ကြိုက်ဆိုင်မှများတော့ကြဘဝင်မြင့်သွားလိမ့်ဖြစ်ပြပိတ်သွားလိမ့်မယ်အဲ့တော့သတိပဋ္ဌာန်တရား၄ပါးနဲ့လိုက်သွားသူ့သဘောတိုင်းသူလိုက်သွားသူ့သဘောတွေးနေသူ့သဘောတွေးမှအတ္တပြောက်သူ့သဘောမတွေးလို့ငါတွေးနေပြီဆိုရင်အတ္တသူ့သဘောတွေးရင်အနတ္တအဲ့တော့ဒီယုံနဲ့ဒီနာဟာသူ့သဘောပဲရှိတယ်သူ့သဘောရှိတာသူ့သဘောအတိုင်းလိုက်သွားကနဦးစိတ်ကလေးရှူမိတိုင်းရှူနေသူ့သဘောရှိတာသူ့သဘောအတိုင်းလိုက်သွားကနဦးစိတ်ကလေးရှူမိတိုင်းရှူနေထွက်ထားသည်ဝေဒနာသည်ထွက်ထားသည်သိတာလေးပဲလိုက်တယ်ဝေဒနာပြင်းပြင်းလေးရှူသွားအဲ့တော့တော်တော်ကြာကြတော့နာဒုက္ခဝေဒနာမခံစားကြတော့ဘယ်ပြေးမလဲတဲ့နာသီးပြားပြေးသိလိမ့်နာသီးပြားသိလိုက်ဝေဒနာသိလိုက်နာသီးပြားသိလိုက်ဝေဒနာသိလိုက်အဲ့လိုသိလိမ့်မျက်စိကလည်းခန္ဓာကိုကြည့်အာယုံလေးနဲ့စိတ်အာယုံလေးနဲ့ကြည့်သမထကတော့40ရှိတယ်သမထ40ရှိတော့အတိတ်ကာလတုန်းကဒုက္ခပရိပဒါဒုက္ခပရိပဒါဆိုပါတာရှိတယ်တရားဆိုတာကနှာတဲ့ထဲနဲ့ဆေးပေါ်လို့ကတော့မရဘူးဗျသမထက40ရှိတယ်ကြက်အတိတ်ကပါလာတယ်အခုတရားယောဂီတွေထိုင်တဲ့ပုံကိုအတိတ်ကထိုင်ဖို့လို့အခုထုထိုင်တာအတိတ်ကမှမထိုင်လို့ချင်းအခုပြစ္ဆုတ်ပံကာလထိုင်တဲ့ပုံကိုအယူလို့တော့ပြောသေးတယ်။ဘာကျင့်တဲ့ပုံကိုအယူတွေပါကွာအဲ့ဒီလိုပြောသေးတယ်အခုကံပါတဲ့ပုံကိုအတိတ်ကပါရမီရင့်လာတဲ့ပုံကိုထိုင်တာအရိယသူတော်ကောင်းအလောင်းတွေမှာထိုင်နေတာအလောင်းမဟုတ်တဲ့ပုဂ္ဂိုလ်တွေဒီမှာဘေးက၆ကြည့်ပြီးတော့အတင်းပြောတာပဲအတင်းပြောတဲ့ပုဂ္ဂိုလ်ကတော့လေးပဲထောက်ပြီးရက်ဆင်းပဲဘာကြောင့်လဲလုံးမမလုံးပဲသူများလှုပ်တာကိုအတင်းပြောတာကိုအဲဒီတော့ကိုယ့်အပြစ်ကိုမရှိဘူးသူများအပြစ်ကျွေးအဲဒီတော့ဒကာဒကမာများအခုထိုင်တာပါလဲတဲ့အလောင်းကြီးတွေဘာလောင်းကြီးတွေလဲတဲ့စက်ကြလောင်းကြီးတွေအလောင်းတွေမှာကျင့်နိုင်တာအလောင်းမဟုတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှမကျင့်ဘူးတော့မှဘာကြောင့်လဲတဲ့ဒုက္ခသစ္စာကိုသစ္စာလေးပါးတရားတော်များကြီးကိုဓမ္မစကြာတရားတော်များကြီးဘုရားဟောတာသစ္စာလေးပါးတရားတော်များကြီးရအောင်ကျင့်တာဗျဒါအလောင်းကြီးတွေသောတာပန်အလောင်းကြီးတွေအလောင်းကြီးတွေမှာကျင့်နိုင်တဲ့တရားအလောင်းမဟုတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှမကျင့်ဘူးသာမှဘာကြောင့်လဲတဲ့ကျင့်တာအယူတွေပါကွာလို့ပြောတယ်အခုတရားဓမ္မပြဘုရားကဟောထားတယ်တရားဓမ္မပြတထိုင်နဲ့ဟာရလိုက်တဲ့ဥစ္စာဘယ်လောက်ရတယ်လဲတဲ့ဘုရားကဟောတာဒါနာအစာသီလအလယ်ဘာဝနာအဆုံးနဲ့ဝိပဿနာယောဂီပုဂ္ဂိုလ်ဟာဖြင့်မြတ်စွာဘုရားကိုတော်မြတ်ကြီးခန္ဓာ၅ပါးယုံနာတရားကိုလှူလိုက်ပြီးတရားပြတဲ့ပုဂ္ဂိုလ်ကိုလည်းခန္ဓာ၅ပါးယုံနာတရားလည်းလှူလိုက်ပြီးခန္ဓာကိုယ်တော့မငဲ့ကွယ်ပဲနဲ့လှူလိုက်ပါရဟောဓမ္မဒါနကြီးသိခြင်းလည်းသိရောအယုကြည်ကြည်ခံခါသူခိုင်းနေငါလို့သိခြင်းသိပြီဆိုတော့ခန္ဓာကိုယ်တော်လှူပြီးပါပြီလို့ဟောဓမ္မဒါနအောင်ပါကြီးဒါနအစာသီလအလယ်ဘာဝနာအဆုံးနဲ့ဒါနအစရပါကြီးခန္ဓာ၅ပါးလှူပြီးဘုရားကိုလည်းလှူပြီးပြီကြိုးစားကြဘုရားကိုလည်းလှူပြီးပြီတရားပြတဲ့ပုဂ္ဂိုလ်လည်းလှူပြီးပြီခန္ဓာ၅ပါးဒါနအစာသီလအလယ်သီလကဘယ်သီလတော့အခုမျက်စိပေါက်ကနေပြီးဘိုင်စကုတ်ကိုကြည့်ကျင်သေးသလားချောတာလေးကိုကြည့်ကျင်သေးသလားလှတာလေးကိုကြည့်ကျင်သေးသလားဝါတာလေးကိုကြည့်ကျင်လားตาရသောအတန်လေးကိုနားထောင်ကျင်သေးသလား
တကား6ပေါက်ကအာယု6ပါး9ပေါက်ကပိတ်ပြီးတစ်ပေါက်ကနေပြီးထွက်နေဝင်လေလေးဝေဒနာခံစားနော်ကဲဒုက္ခကိုမခံစားနိုင်တော့ဘူးဒုက္ခဝေဒနာခံစားပြီးနော်ဣန္ဒြိယသံဝရသီလလုံးပါပြီဗျာဒါနကဘယ်ဒါနလဲတဲ့ဓမ္မဒါနခန္ဓာ၅ပါးထူလိုက်တဲ့ဒါနသီလကဘယ်သီလလဲတဲ့ဣန္ဒြိယသံဝရသီလဟောလုံးပါပြီဗျာဘာဝနာကဘယ်ဘာဝနာလဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့အချိန်ကပွားများလိုက်တာတင်းနဲ့တောင်းနဲ့ထုံနဲ့ကျင်းနဲ့အောင့်နဲ့လို့မရှိဝေဒနာဒီနာနိုင်တော့ဘာလို့တာလဲခံစားပြီးပြက်တယ်ဆိုတာအဲ့ဒါအမှန်ပွားများလိုက်တဲ့ရုပ်ဝေဒနာရုပ်နာတစ်ပါးကိုပွားများလိုက်တဲ့ဘာဝနာအဲ့ဒါဘာဝနာအဆုံးပဲတရားဓမ္မပြအခုတရားတစ်ထိုင်ဟာရုပ်နာဖြစ်ပြက်သဘာဝကိုတည်ငါလေးဟာရုပ်ဝေဒနာအစအလေအဆုံးကိုရလိုက်ပြီဆိုရင်တခါတည်းကိုဒါနမှုတွေလည်းအောင်ပေါ်ပါပြီဗျာသီလမှုတွေရောဘာဝနာမှုတွေရောအမလီပြေဝပြီဝတ္ထုတွေကိုတခါတည်းကိုမဟာပထဝီမြေကြီးကနေပြီးတော့ဗြဟ္မာပြေတိအောင်ပုံးလှူတာနဲ့ဘာမှမဆိုင်တော့ဒါကနိဗ္ဗာန်သွားအဲ့တော့ကြိုးစားကြတထိုင်နဲ့လွတ်အောင်ဝေဒနာပြင်းနဲ့ရှူသွားရှော့မပေးနဲ့အဲ့တော့သမထကတော့40ရှိတယ်မျက်စိအာယုံလေးနဲ့ခန္ဓာကိုကြည့်အတိတ်ကာလတုန်းကရှုလာတဲ့ကမ္မထာနေနာကမ္မထာနဲ့အသင်ကမ္မထာနဲ့ရုပ်ကမ္မထာနဲ့အတုဝကမ္မထာနဲ့ကမ္မထာကတော့40ရှိတယ်အတိတ်ကရှုလာတဲ့ပုဂ္ဂိုလ်ဟာအတိတ်ကအသင်ရှုလာတဲ့ပုဂ္ဂိုလ်ကအခုမျက်စိအာယုံနဲ့အသင်တွေပေါ်လာတယ်အတိတ်ကာလတုန်းကအတုဝကမ္မထာရှုလာတဲ့အတိတ်ကာလတုန်းကရှုလာတဲ့ကမ္မထာနေနာကမ္မထာနဲ့အသင်ကမ္မထာနဲ့ရုပ်ကမ္မထာနဲ့အတုဝကမ္မထာနဲ့ကမ္မထာကတော့40ရှိတယ်အတိတ်ကရှုလာတဲ့ပုဂ္ဂိုလ်ဟာအတိတ်ကအသင်ရှုလာတဲ့ပုဂ္ဂိုလ်ကအခုမျက်စိအာယုံနဲ့အသင်တွေပေါ်လာတယ်အတိတ်ကာလတုန်းကအတုဝကမ္မထာရှုလာတဲ့ပုဂ္ဂိုလ်ကအတုဝပေါ်လာတယ်အတိတ်ကာလတုန်းကနာရှုလာတဲ့ပုဂ္ဂိုလ်ကဝေဒနာတွေပေါ်လာတယ်အဲ့ဒါကိုရှုလာတဲ့ကမ္မထာကိုပေါ်လာတယ်အဲ့တော့အကုန်လုံးတရားကြီးပဲအသင်းတွေပေါ်လာလဲမျက်စိအာယုံထဲမှာအသင်းတွေပေါ်လာတယ်ဩမျက်စိကမြင်တဲ့သဘောအသင်းကလည်းဓမ္မသဘောမြင်တဲ့သဘောဟာဘာလဲဩရုပ်ဤသဘောဟာတစ်ခုပြီးတစ်ခုစိတ်နာကပေါ်စိတ်နာကပြက်နေတာပေါ်နေတာကပြက်စိတ်တယ်လို့သတ်မှတ်လိုက်တာပြညာနေတယ်လို့သတ်မှတ်လိုက်တာပြညာဖြူတယ်လို့သတ်မှတ်လိုက်တာပြညာအာယုံထဲမှာပေါ်လာတယ်ဝိပဿနာယောဂီပုဂ္ဂိုလ်တွေဖောက်ပြန်တဲ့ရုပ်လက္ခဏာပါလားတစ်ခုပြီးတစ်ခုဖောက်ပြန်နေပါလားဒါပဲသိတယ်ဖောက်ပြန်ပြီးပြက်တယ်ဖောက်ပြက်လိုက်ဖောက်ပြန်တဲ့ရုပ်လက္ခဏာပဲစိတ်နဲ့ဝါတယ်နေတယ်ဖြူတယ်မဲတယ်ပြားတယ်ဆိုတာမရှိပညာရုပ်ဤသဘောဟာသူ့သဘောသူဆောက်ပြီးတော့ဖောက်ပြန်တဲ့သဘောတရားသာရှိတယ်ဆိုဖောက်ပြန်တဲ့သဘောတာသိဗိဓာမှာအာယုံနဲ့မြင်နေဝေဒနာတွေမြင်ရင်နားတယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်လို့မရှိနဲ့ဝေဒနာတွေနာဤသဘောဘာလို့တတ်တယ်သူသဘောကခံစားပြီးပြက်ပါလားလို့ဒါပဲသိခံစားတဲ့သဘောလေးဒါသိခံစားပြီးပြက်ခံစားပြီးပြက်တင်းတာလည်းခံစားတယ်တောင်းတာလည်းခံစားတယ်ထုံတာလည်းခံစားတယ်အောင့်တာလည်းခံစားတယ်ကြက်တာလည်းခံစားတယ်ပူတာလည်းခံစားတယ်အေးတာလည်းခံစားတယ်လှုပ်တာလည်းခံစားလိမ့်မယ်ခံစားတာပဲရှိတယ်လှုပ်တယ်ရွတယ်တင်းတယ်တောင်းတယ်ဆိုတာအဲ့ဒါမရှိပညာအဲ့ဒါအကျိုးတရားကြီးအကျိုးတရားကိုရှုတာအကြောင်းကိုရှုရနာကိုရှုရနာကိုရှုလိုက်တော့မှအကျိုးတရားတွေရက်ကုန်မတင်းနဲ့တောင်းတယ်ဆိုတဲ့စိတ်ကြီးချုပ်ကုန်အတော့မဟုတ်လို့ရင်အကြောင်းမှမသတ်လို့အကျိုးတရားကြီးရှုနေရင်တင်းတာကြီးရှုမယ်ဆိုရင်အတိတ်ကလည်းတင်းတာကြီးသိခဲ့တဲ့အခုပြစ္ဆုတ်ပံလည်းတင်းတာကြီးပဲအနာကလည်းတင်းတယ်လို့သိလိမ့်အောင်ပဲအတိတ်ကလည်းတင်းတယ်လို့သိရင်အတိတ်သံရောစင်အခုပြစ္ဆုတ်ပံတင်းတာကိုသိပြန်တာပြစ္ဆုတ်ပံသံရောစင်အနာကလည်းတင်းတာသိလိုက်ရင်အနာကသံရောစင်သံရောစင်သုံးပါပယ်ပါဦးမလားဘယ်တော့မှမပယ်ဘူးအဲ့ဒီသံရောစင်သုံးပါခန္ဓာ၅ပါးကာလသုံးပါလွတ်မြောက်အောင်ရှုရမယ်စိတ်ဘယ်လိုလဲဝေဒနာဒီနာနာဤသဘောဘာလို့ကြလဲခံစားပြီးပြက်တဲ့သဘောလေးကိုသိလိုက်ပြီဆိုရင်ဟောအတိတ်သံရောစင်လည်းပြက်သွားပြီမတွေ့တော့ပြစ္ဆုတ်ပါလည်းခံစားပြီးပြက်တယ်အနာကလည်းခံစားပြီးပြက်တယ်ဒါပဲရှိတယ်ဟောသံရောစင်သုံးပါလွတ်သွားဒိဋ္ဌိပြုတ်သွားပြီအပယ်လွတ်သွားပြီခံစားတဲ့သဘောလေးကိုသာအစအလေအဆုံးကိုအသိဆုံးအောင်လိုက်ပြင်လည်းမပြင်ညာနဲ့တရားတော်မှာပြအသေးကျင့်တာတော်တော်ကြာကြတော့သေဂာနိဆဲဆဲကြတော့ဒီဝေဒနာလာလိမ့်မယ်
ပထဝီဓာတ်ကသားမဲ့ပုံကိုကျတော့တောင့်တင်းမေးခိုင်းလာပြီငါတော့ပြင်အောင်မှာပဲငါမေးခိုင်းလာပြီငါတော့ပြင်အောင်မှာပဲလို့မေးကြီးဆွဲပြဲလို့ရမလားခန္ဓာကိုယ်ထဲကတင်းတောင့်တာကြီးကိုလှုပ်လို့ရမလားတောင်းအောင်မယ်လို့ရမလားသေတော့မယ်မေးခိုင်းပြီးတောင့်တင်းပြီးကိုကြီးမလှုပ်နိုင်တော့ဘူးတောင့်တင်းသေးတော့မယ်လော့အောင်ရှုနိုင်ရင်ရှုမရှုနိုင်လို့ရှိရင်ငဘောတော့ကငါကိုကတင်းတယ်ငါမေးခိုင်းတယ်လို့သိနေတာသွားရောလေးဘက်ထောက်ပြီးရက်တာတဲ့ဝေဒနာလောဘဖြစ်နေအဲ့တော့ဝေဒနာခံပြင်းပြင်းလေးရှုသွားရှော့မပေးနဲ့ရှင်းစိတ်နဲ့နောက်စိတ်လိုက်ရှင်းစိတ်ကတော်ခြင်းတဲ့စိတ်တွေဖြစ်လာတယ်ရှင်းစိတ်ကတော်ခြင်းတဲ့စိတ်တွေဖြစ်လာရင်နောက်စိတ်ကလေးကတွန်းတယ်ငါမဟုတ်ပဲရုပ်ဖောက်ပြန်နေတာပဲရုပ်ဝေဒနာပဲဝေဒနာဒီနာမယ်နိုင်တော့ပါလေခံစားပြီးပြက်တယ်ငါဆိုတာမရှိလက်ဆိုတာမရှိကိုယ်ဆိုတာမရှိပေါင်းဆိုတာမရှိဖောက်ပြန်တဲ့သဘောရုပ်ဝေဒနာနာနိုင်သဘောပါလေခံစားပြီးပြက်တဲ့သဘောသာရှိဒါသာရှုလိုက်ဒါသာသိရှင်းစိတ်နဲ့နောက်စိတ်လိုက်ရှင်းစိတ်ကလေးကတော်ခြင်းနောက်စိတ်ကလေးကတွန်းတယ်ရှော့မပေးနဲ့ဒကမာကြီးဒီတထိုင်နဲ့လွတ်အောင်လို့အပယ်လေးပါလွတ်အောင်လို့တင်ပေးနေတာအပယ်မှခံပြီးတော့စိတ်တွေကိုပြင်ပေးနေတာသေတော့သေရမှာပဲဒကာကြီးတွေလည်းသေရမှာပဲနတ်ဖာသေမလားတပည့်သေမလားတော့မပြောတတ်ဘူးသေတော့သေရမှာပဲသေပင်သေရညာတော့လဲတဲ့အတိလေးနဲ့သေရရင်ကောင်းတယ်ကားတိုက်သေးလဲဒီဝေဒနာလာလိမ့်မယ်ဖြားသေးရင်လည်းဒီဝေဒနာလာလိမ့်မယ်ဝေဒနာကြီးပဲဒီဝေဒနာတွေကိုအတိလွတ်အောင်ဝေဒနာတဏှာလွတ်အောင်ရှုနိုင်မှာတဏှာမလွတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှအပယ်လေးပါမလွတ်ဘူးလားမှဘာကြောင့်လဲတဲ့ဝေဒနာတဏှာကုပဲဆိုတဲ့အပယ်သွားပြီအဲဒီတော့ကြိုးစားပြီးတော့ရှေ့စိတ်နဲ့နောက်စိတ်ဟာတွန်းရှေ့စိတ်ကလေးကတော်ရင်လာရင်နောက်စိတ်ကလေးကတွန်းတယ်အယုတ်ကြည်ခံဖေးခြင်းလဲဖေးရောဝေဒနာဒီနာဤတော့ပါလဲခံစားပြီးပြက်တယ်ဒါပဲသိတာအဲ့တော့မျက်စိအာယုံလေးကလည်းခန္ဓာကိုယ်ကြည့်စိတ်အာယုံလေးနဲ့ကြည့်မျက်စိကမြင်တာမဟုတ်စိတ်ကမြင်လာလိမ့်မယ်သမာဓိရှိတော့မြင်လာလိမ့်မယ်ခန္ဓာကိုယ်ကြီးဟာအတိတ်ကာလတုန်းကအတုပရှုလာတဲ့ပုဂ္ဂိုလ်ဟာခန္ဓာကိုယ်ကြီးဟာဘယ်လိုဖြစ်လာမလဲပုတ်ပွားတာကြီးမြင်မယ်အယုံစုကြီးမြင်မယ်ဒါကြီးတွေမြင်မယ်အတိတ်ကရှုလာတာကိုအတိတ်ကရှုလာတဲ့ပုဂ္ဂိုလ်ကြတော့အယုံစုကြီးရှုလာတဲ့ပုဂ္ဂိုလ်အယုံစုကြီးပေါ်လာမယ်အပုတ်ကြီးရှုလာတဲ့ပုဂ္ဂိုလ်အပုတ်ကြီးပေါ်လာမယ်လက်လက်ဆက်ဆက်ကြီးရှုတဲ့ပုဂ္ဂိုလ်လက်လက်ဆက်ဆက်ကြီးပေါ်လာမယ်လူသေးကောင်ကြီးရှေ့မှာထားပြီးရှုတဲ့ပုဂ္ဂိုလ်လူသေးကောင်ကြီးရှေ့မှာပေါ်လာမယ်အဲ့ဒါပါလေတဲ့အတိတ်ကအတုပကမ္မထာခေါ်တယ်အဲ့ဒီအတုပကမ္မထာများမြင်ဒီတဘောလည်းနိဗ္ဗာန်သွားတော့မယ်ကြိုးစားကြတထိုင်နဲ့ရအောင်ရှေ့စိတ်ကလေးကတော်ခြင်းနောက်စိတ်ကတွန်းတယ်ဒကာကြီးတွေကြောက်မပေးနဲ့နော်ရှေ့စိတ်ကတော်ခြင်းနောက်စိတ်ကတွန်းတယ်ဝေဒနာခံရပြင်းပြင်းလေးရှုသွားဝေဒနာနဲ့သမာဓိနဲ့ချိန်ဝေဒနာပြင်းလာရင်ပြင်းပြင်းလေးရှုသွားတယ်အဲ့တော့စိတ်ကဘယ်လိုဖြစ်လာမလဲတဲ့ဒုက္ခဝေဒနာမခံစားကြတော့အကျူမရတော့နာသီးပြားကိုနာပြေးပြီးတော့ခြိတိုင်ထားတာကနဦးစိတ်ကလေးကအာနာပါနသတိကိုယူတာအာနာပါနခြိတိုင်ထားတာအရေးအကြောင်းဆိုသူကူရမှာဒုက္ခဝေဒနာနာမခံစားခြင်းဘူးဒုက္ခဝေဒနာမခံစားခြင်းတော့ဘယ်ပြေးလဲတဲ့နာသီးပြားပြေးသိလိမ့်မယ်သမာဓိနဲ့ပညာနဲ့ချိန်တာကိုဝေဒနာလိုက်နေတာပညာရှုနေတာကသမာဓိနဲ့ပညာနဲ့ချိန်လိုက်တာပေါင်ချိန်ကြိုက်သွားအောင်လို့အဲ့ဒါမှအစွန်းနှစ်ပါးလွတ်သွားလိမ့်လွန်လည်းမလွန်ဘူးသမာဓိလည်းမလွန်စေနဲ့ပညာလည်းအားမသာစေနဲ့ဝေဒနာတစ်ခုတည်းလိုက်နေရင်ပညာအားသာသူသဘောနဲ့သူဖြစ်နေလိမ့်မယ်ကိုကအထုတလဲလိုက်မနေရဘူးသူသဘောလေးကိုကြည့်ရမယ်နာသဘောဒုက္ခဝေဒနာမခံစားရင်တော့ဘယ်ပြေးနေမလဲနာသီးပြပြေးသိလိမ့်မယ်နာသီးပြပြေးသိလိုက်တာဒုက္ခဝေဒနာကိုသိလိုက်တာကဒုက္ခဝေဒနာဒုက္ခဝေဒနာနာမခံစားရင်တော့ဘယ်ပြေးသိလဲတဲ့နာသီးပြပြေးသိနာသီးပြသိလိုက်ဝေဒနာသိလိုက်နာသီးပြပြေးသိလိုက်ဝေဒနာသိလိုက်အဲ့ဒါသမာဓိနဲ့ပညာနဲ့ချိန်လိုက်တော့ဟောရုပ်နာတစ်ပါးချုပ်သွားသိတော့ဒါခဏသိကြည့်တာငါသိရင်ဒီလိုပဲသိရမှာပါလားဆိုတော့ဟောဝိဇ္ဇာဉာဏ်ရငါသိရင်ဒီလိုပဲအသိကရမှာပဲနာကလေးအပြင်ဘက်မထုတ်ဖဲနဲ့ဒလစကြီးငါနာကလေးဟာပြင်ဒီတိုက်ထားရမှာပါလားဒီအသိငါကရတော့မှာပါလားဒီအတိုက်ငါချုပ်ရတော့မှာပါလားတော့အသိလေးဝိဇ္ဇာဉာဏ်ရဟောတထိုင်နဲ့ဟောအပယ်လွတ်ပါရောဗျသိတတ်တယ်ဘာကြောင့်လဲတဲ့ရုပ်ဝေဒနာမှာအစအလဲအဆုံးမှမသိတဲ့ပုဂ္ဂိုလ်မှန်သမျှတော့ငါတတ်မှာကြီးပဲငါတတ်လို့ရှိရင်ငါခံကြတော့ငါမရှိတာကိုအရှိထင်တာကိုငါမရှိတာအရှိထင်လိုက်လို့ငါနာတယ်ငါကြိုက်တယ်ငါထုံတယ်ဆိုငါပဲခံကြတော့အဲ့တော့ကြိုးစားပြီးတော့တရားဓမ္မတွေကြိုးစားရှေ့စိတ်ကတော်ခြင်းနောက်စိတ်ကလေးကတွန်းတယ်ဘာကြောင့်လဲတဲ့အခုဟာဝေကျွေးတွေစနေတာဘယ်ဝေကျွေးတွေလဲတဲ့ဓမ္မကြီးတို့အတိတ်ကာလတုန်းကတဏှာငါဖြစ်လာတဲ့စိတ်တွေအဲ့တော့
Sala like the Asari, Alemali, Velarisa, Chelarisa, Weatherisa, Natalogisa, Nachilarisa, Yonangumi, Yonanguti, and the Jia Pramaco, and Que, Maguelo, Bolong, the thing of Yantane. Piampido, Eddie Canadine, Asaka, go up the Lepiabi Asaka, Yonanguti on shoe and shoe, look on shoe and shoe, Mashuna and Piampi, the left Yasaka. Yo, Chinsa,哎呦，就咱把为了那看啥，今年的收入小么边呢，拿这个马吉的，三家那边呢，比为了那个阿啥来走，阿比你上来几嘛，看那飞机开呢，现在呢闹谁，现在个多年来闹谁个多点，飞机呢飞要说的第四个场，咱阿飞机呢，阿飞打不好，为了那边今年的收入，哎。Wernadi na ido pale khantar bala na ko ji a slok de dilu mata mane na werna khantar ni de tho ko da di werna khantar pin pin ni shu twa ba shaw ma pin ne shin sik ka to jin naw sik ka ton de na ma mhok phe phok pian de yuk werna di na ido pale khantar bi piet de看啥的是好的，我这后天只要修啥，那件我这帮问开哪个，谁打不好？谁看你现在的用的地那哪里面？把这位大家拿到没说到当地比没看比谁？啊，我个咱们包括叫做跑样，比如现在那弄的阿古鲁加手谁？第三个咱们包括叫做阿玛尼布垃圾、老垃圾、布垃圾、老垃圾的布老谁？我要个咱们包括叫做let地气的标的木麦给那谁？我要个那面的，阿古话那个阿谁是不啊？阿谁没是的，包括了俺木来他说的，俺家来比的，为了那那古话比阿别多，有那我们这一步，我成为这个咱们包括了俺估计店的，俺都没看那比说的多阿别，俺估计跑的说阿别多，俺现在个家那比说阿别多。俺估计个布的，俺木的说阿别多，跑边的有为了那的那嘛啦，那一怎么看啥比别人的怎么的呀啦，是吧啦？这个地路他来没收入去耶，阿别罗比，哎哟，阿古谁家不好过，地为了那个，谁可能他家不好过，谁你看比多大这个嘛样，有为了那个跑边的，有为了那呗，那的改的说了没谁的呀。现在这个跑边的有为了那的那一怎么办嘞？就怎么把路打的嘞？看啥比别的，咱们去，就怎么我来去吧？那一怎么把路打的嘞？说了，就怎么我去？就怎么把别路路的嘞？在哪里来看啥来的？到哪里来看啥来的？从哪里来看啥来的？往哪里来看啥来的？家哪里来看啥来的？布哪里来看啥来的？牙哪里来看啥来的？路哪里来看啥来的？看啥别呢？谁别说，哎，看啥的怎么的呀的？谁别说了呢？看啥的都知道怎么的呀的？来看呐，哎啦，那一来看呐说了看啥的别的怎么的？咱们去，该对了没呀？怎么的呀的？谁别说了呢？谁没的呀呢？看啥的怎么来看呐？表了，落的谁个表了？哎说就啥家？这才能落到为了那看啥呀？边的收入，小嘛边呢？现在个里多年老是个多的，有一看飞进来飞要说的第四个单，为什么到那一到今天里头呀？别那个背后，第有为了那个，啥来说我们带那个了，别忙看飞了，为什么地基为什么这边离偏人过去那样子呀？马上来的。没谁让这个阿用就不叫别人阿用骗你了，阿大一骗，老把自己骗，哎呦，就啥比到谁家不好过，后来这个就啥比老他家，没老啊着对没？弟啊着边的嘛，没对的报告，马那边个着过去那边的嘛，马上来的，谁让你现在俺打嘛去？俺打了些，俺没谁的，我谁听来？俺说那边嘛来的，有那么无所谓的，为了那无所谓的，拿来打，开来打，冲来打，进来打，out来打。跟啥药个，阿手药个，阿肺药个，那龙药个，这说第二的说了，没谁的第二的，谁的第二个把来的，跑边的有为了呢，跑边的怎么看啥的怎么难有的些，你那个阿都把去，
ခံစားတဲ့သဘောနာယုတ်တာရှိတယ်နာယုတ်ကိုမသိဘူးမရှိတဲ့တရားတွေတင်းလိုက်တာတောင်းလိုက်တာထုံလိုက်တာကျင်လိုက်တာအောင်းလိုက်တာပူလိုက်တာအေးလိုက်တာလို့မရှိတဲ့တရားတွေသွားပြီးလို့အပယ်ဆင်းရရှိတဲ့တရားကိုသိပြီဆိုလို့ရှိရင်အပယ်လွတ်ပါတယ်အဲဒီတော့ရှိတာကဘာလဲတဲ့ဖောက်ပြန်တဲ့သဘောတရားယုတ်ခံစားတဲ့သဘောတရားနာယုတ်တာရှိတယ်မြင်တာကအတုပါကြီးဒါမိမ့်မလည်းမဟုတ်ယောက်ျားလည်းမဟုတ်ဘူးတရားဓမ္မပြအခုဒီအတုပါကြီးဟာမြင်နေတဲ့ရုပ်တုံးရုပ်ခဲကြီးဟာဒီပေါ်ဥသိနေတာကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်လာတဲ့ဝေဒနာတွေပူတဲ့ဝေဒနာတွေလှုပ်လာတဲ့ဝေဒနာတွေတွန်းတဲ့ဝေဒနာတွေကာတဲ့ဝေဒနာတွေခံစားတတ်တဲ့နာအဲ့ဒီနာယုံပြက်သွားပြီတဲ့တင်းတဲ့ဝေဒနာတွေပြက်သွားပြီတောင်းတဲ့ဝေဒနာတွေပြက်သွားပြီသိဖို့သဘောလည်းမရှိတော့ဘူးဆိုရင်3 ရက်လောက်ကြာပြီဆိုရင်ဒီဟာကြီးကပုတ်ရတော့မယ်ပွားရတော့မယ်အယိုးတွေကြားရတော့မယ်ဘယ်မှာလဲမိမလားယောက်ျားလားအတုပါလက္ခဏာကြီးဒီယုတ်တုံယုတ်ခဲကြီးကပုတ်ရမယ်တရားကြီးဒီပေါ်ဥစည်းနေတဲ့သဘာဝတရားတွေကတင်းတဲ့ဝေဒနာတွေတောင်းတဲ့ဝေဒနာတွေထုံတဲ့ဝေဒနာတွေအောင့်တဲ့ဝေဒနာတွေကြိုက်တဲ့ဝေဒနာတွေကြက်တဲ့ဝေဒနာတွေပူတဲ့ဝေဒနာအေးတဲ့ဝေဒနာလှုပ်တဲ့ဝေဒနာကာတဲ့ဝေဒနာခံစားသိမှုသဘောခံစားတဲ့သဘောဒါပဲရှိဒါတွေကလက်နဲ့ကင်တွယ်လို့မရဘူးပရမတ်တွေသဘောတရားတွေဒီသဘောတရားတင်းတာကိုရှားကြည့်တာတင်းတဲ့အထဲကိုဘာရှိတယ်မြင်နေရတာအတုပါကြီးပေါင်ရဲလို့သတ်မှတ်နေတယ်ခြေစလုံးရဲလို့သတ်မှတ်တယ်မိမရဲလို့သတ်မှတ်တယ်ယောက်ျားရဲလို့သတ်မှတ်တယ်မရှိတာကြီးအတုပါကြီးကိုသတ်မှတ်နေတာနော်ရုပ်ကိုစွဲနေတာမရှိတဲ့တရားကြီးကိုအာရုံပြုတ်နေတာရုပ်ကိုစွဲနေတာနာမ်ကိုစွဲတာကဘာလဲတဲ့တင်လိုက်တာတောင်းလိုက်တာထုံလိုက်တာအောင်းလိုက်တာဆိုတဲ့နာမ်ကိုစွဲတာအဲ့ဒီအစွဲတွေကြောင့်အပယ်လေးပါအကုန်ရက်စင်တာပဲနာမ်ရုပ်ကိုစွဲတာအဲ့ဒီနာမ်ရုပ်ကိုလော့အောင်ရှုရကဘာလာသန်းတည့်တဲ့ကရှားကြည့်ကြသန်းတရားဓမ္မပြခန္ဓာမှာမြင်နေတဲ့အပေါ်မှာတရားမြင်တာကြီးကိုမိမရဲလို့မထင်နဲ့ပေါင်ရဲလို့မထင်နဲ့ခြေစလုံးရဲလို့မထင်နဲ့မြင်တာအတုပါသာသိထားလိုက်ဒါကြအတုပါကောင်ကြီးပဲပို့ရမယ်တရားကြီးပဲအယုစုကြီးပဲယူသိလိုက်ဒီပေါ်ဥသိနေတာကဖောက်ပြန်နေတဲ့ရုပ်ဝေဒနာတွေပဲခံစားတဲ့နာမယ်နာယုတ်သာရှိတယ်နားတယ်ကြိုက်တယ်လို့မရှိအဲ့ဒီတင်းနဲ့တောင်းနဲ့ထုံနဲ့ကျင်တဲ့ထက်ရှားကြည့်ရတာလက်နဲ့ကင်တွယ်လို့ရသလားကင်တွယ်လို့ရတာကအတုပါကြီးကကင်တွယ်လို့ရမယ်ဟောတာအတုပါကြီးပါကွာပေါင်ကြီးပဲလို့ဆိုတာအတုပါကြီးကင်ပြဖောက်ပြန်နေတဲ့သဘောတရားတွေကကင်တွယ်လို့ရကောင်းတဲ့တရားမျိုးမဟုတ်ပရမတ်တွေကတင်းတဲ့သဘောတရားတောင်းတဲ့သဘောတရားထုံတဲ့သဘောတရားသဘောတွေပဲတွေ့လိမ့်တင်းတဲ့အထက်တောင်းတဲ့အထက်ထုံတဲ့အထက်ကျင်တဲ့အထက်အောင့်တဲ့အထက်ကြိုက်တဲ့အထက်ပူတဲ့အထက်အေးတဲ့အထက်လှုပ်တဲ့အထက်ကြက်တဲ့အထက်ကိုသိမှုသဘောတဲ့ရှားကြည့်စမ်းဘာတွေတွေ့သလဲရှားလို့လည်းမတွေ့ရဘူး၊ကိုင်လို့လည်းမရဘူးသဘောတရားတွေပဲတွေ့လိမ့်မယ်နာဣခါသားမှုသဘောတွေပဲတွေ့လိမ့်တင်းတဲ့အထက်ကိုရှားကြည့်ပါဗျာဘာတွေ့တယ်မိမတွေ့သလားယောက်ျားတွေ့သလားချောတာတွေတွေ့သလားလှတာတွေတွေ့သလားဝေဒနာပဲတွေ့လိမ့်မယ်နာမယ်တွေ့လိမ့်မယ်ကြိုက်တဲ့အထက်ကိုရှားကြည့်ကြစမ်းမိမတွေ့သလားယောက်ျားတွေ့သလားမြင်တာကတော့အတုပါကြီးတင်းတဲ့အထက်မှာရှားကြည့်ကြစမ်းယောက်ျားတွေ့သလားမိန်းမတွေ့သလားဝေဒနာတွေပဲတွေ့လိမ့်မယ်နာမယ်တွေ့လိမ့်မယ်အောင့်တဲ့အထက်ကိုရှားကြည့်ကြစမ်းမိန်းမတွေ့သလားယောက်ျားတွေ့သလားချောတာတွေ့သလားလှတာတွေ့သလားမြင်တာကတော့အတုပါကြီးအယိုးစုကြီးအောင့်တဲ့အထက်လည်းမိန်းမမရှိယောက်ျားမရှိဝေဒနာပဲတွေ့လိမ့်မယ်ထုံတဲ့အထက်ကိုရှားကြည့်ကြစမ်းမိမတွေ့သလားယောက်ျားတွေ့သလားငါရှိသလားဝေဒနာပဲတွေ့လိမ့်မယ်နာမယ်တွေ့လိမ့်မယ်နာဝလာသိရမယ်ပူတဲ့အထက်ကိုရှားကြည့်ကြစမ်းပူတဲ့အထက်မှာချောတာတွေတွေ့သလားလှတာတွေတွေ့သလားမိမတွေ့သလားယောက်ျားတွေ့သလားဝေဒနာပဲတွေ့လိမ့်မယ်နာမယ်တွေ့လိမ့်မယ်နာမယ်ရှိကြိုက်လာတဲ့အထက်ကိုရှားကြည့်ကြစမ်းကြိုက်တဲ့အထက်မှာယောက်ျားရှိသလားမိမရှိသလားချောတာတွေတွေ့သလားလှတာတွေတွေ့သလားဝေဒနာပဲတွေ့လိမ့်မယ်နာမယ်တွေ့လိမ့်အဲ့ဒီတော့မရှိတဲ့တရားကိုမသိကြနဲ့တင်းနာတွေမရှိဘူးတောက်နာတွေမရှိဘူးထုံနာတွေမရှိဘူးအောက်နာတွေမရှိဘူးဝေဒနာနာတာတွေ့လိမ့်မယ်ဝေဒနာဒီနာဤသဘောပါလို့တတ်တယ်လဲခံစားပြီးပြတ်တတ်တဲ့သဘောပဲရှိတယ်သဘောလေးပဲရှိတယ်ကင်တွေ့လို့မရဘူးသဘောတရားတွေပရမတ်တွေအဲ့ဒီသဘောတွေကိုသေသေးချာချာသိရင်အပယ်လွတ်ပါပြီဗျာ
ဒီသဘောကိုမသိဘဲနဲ့နာတယ်ကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်လူသသိမ့်သိလူတယောက်မှဖြစ်ဘူးလားမငမိုးရိတ်ထဲလိမ့်ကြပါကြီးပဲလားမဝေဒနာကိုတဏှာကုနေပြီလောဘစိတ်ဖြစ်နေပြီအဲဒီတော့ကြိုးစားပြီးတော့ရုပ်ဝေဒနာကိုအစအလေအဆုံးကိုအတိလေးဆုံးအောင်လိုက်တာခဏသေးကြည့်ခိုင်းတာပဲတရားတော်မှာဗျသေတတ်ဖို့ဟာကြိုးစားကြတထိုင်နဲ့လွတ်တယ်အပယ်လွတ်တယ်ရှင်းစိတ်နဲ့နောက်စိတ်တော့အပယ်မှခံပြီးတော့ပြတာဗျာအပယ်ဒီနောက်ပိတ်ဆုံးသာလာမှာအပယ်တကားပိတ်ပြီးတော့နိဗ္ဗာန်ဝင်ကြဖို့ဟာကိုထိုင်တဲ့ပုဂ္ဂိုလ်တွေမို့လို့အပယ်မှခံပြနေတာစိတ်တွေကိုပြင်ပေးနေတာသေတတ်ဖို့ဟာကိုဒီစိတ်ကနေပြီးတော့ဒီစိတ်မသိနဲ့ဒီစိတ်ကိုထားဆိုတာအပယ်လေးပါးကလွတ်အောင်လို့အပယ်သွားတဲ့စိတ်ကဒီစိတ်အပယ်လွတ်တဲ့စိတ်ကဒီစိတ်ဆိုတာတင်ပေးနေတာနားရဲကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ပူတယ်အေးတယ်လှုပ်တယ်ရွတယ်ဆိုတာအပယ်သွားမဲ့စိတ်အဲ့ဒီစိတ်သိနေလို့ရှိရင်ကိုချိုးနေမယ်ဝေဒနာကိုသိဝေဒနာနိုင်တော့ပါလေခံစားပြီးပြက်တယ်လို့သိလိုက်တာကအဲ့ဒါဝိဇ္ဇာစိတ်အဲ့ဒီစိတ်ကပါလေသူ့ရိဘုံနတ်ပြည်၆ထပ်သွားမယ်သိရင်အဲ့ဒီစိတ်နဲ့သိရမယ်နားရဲကြိုက်တယ်နဲ့နားရဲကြိုက်တယ်ထုံတယ်ကျင်တယ်အောင့်တယ်ပူတယ်အေးတယ်ငါကိုပဲငါချီပဲငါပဲသူပဲလို့ဒီလိုသိလိုက်လို့ချင်းရင်ငမိုးရိတ်ချောင်းနဲ့ဆဲမယ်ဒါပဲရှိတယ်အဲ့တော့ငမိုးရိတ်ချောင်းလွတ်အောင်ရှုကြပြင်းပြင်းလေးရှုပါဝေဒနာခံစားရင်ပြင်းပြင်းလေးရှုပါမလျှော့နဲ့တထိုင်နဲ့လွတ်သွားရှေ့စိတ်နဲ့နောက်စိတ်တော့ရှေ့စိတ်ကလေးကတော်ရင်နောက်စိတ်ကတွန်းတယ်အယိုးကြည်အရေးခန့်ကပြက်ချင်လည်းပြက်ရောဆိုတော့ဒီစိတ်ကိုထားသေလည်းမသေနိုင်ပါဘူးဒါခဏသေကြည့်တာရှင်းတဲ့ပုဂ္ဂိုလ်တွေအရိယာတွေဗျအလောင်းကြီးတွေအနာဂံလောင်းကြီးတွေသရဂံလောင်းကြီးတွေသောတာပန်လောင်းကြီးတွေယဟန္တာလောင်းကြီးတွေအလောင်းကြီးပဲရှင်းတဲ့ပုဂ္ဂိုလ်အလောင်းကြီးပဲရှင်းတဲ့ပုဂ္ဂိုလ်မှလောင်းတာဗျမရှင်းတဲ့ပုဂ္ဂိုလ်ဘယ်ဟာလာလောင်းပါလဲမရှင်းမဲနဲ့လောင်းတယ်လို့မရဘူးဘုရားတော်ကျင့်သွားတာကျင့်တဲ့ပုဂ္ဂိုလ်အလောင်းတွေမှာကျင့်နိုင်တာဒီတရားဟာဘုရားတော်မှာဒုက္ခသရိယာကြီးကျင့်သွားတယ်ကြိုးစားကြတထိုင်နဲ့ရအောင်ကာယသတိပ္ပံဝေဒနာသတိပ္ပံစိတ်ဓာတ်သတိပ္ပံစိတ်ဓာတ်သတိပ္ပံတစ်ချိန်တစ်ခါရောက်ဖူးတဲ့ပုဂ္ဂိုလ်သမီးတို့သားတို့ရေငါသေးလို့ရှိရင်တော့သပိတ်မသွတ်နဲ့ဟေးဘာကြောင့်သပိတ်မသွတ်လဲတဲ့ငါသေးရင်အလကားပေါ်ငါ6ရွာသွားတော့မယ်ငါသေတတ်ပြီငါခဏသေကြည့်ပြီးပြီငါတို့တရားကျင့်တာအသေးကျင့်တာစိတ်ကလေးထားတတ်ပြီဒီလိုပြောအခုကျင့်တဲ့ပုဂ္ဂိုလ်ကဝစီဘောဝင်တာအလေးအကျင့်ဝစီဘောသေတတ်ဖို့ဟာဝစီဘောဝင်နေရစိတ်ကလေးကဘဲမှမသွားအောင်အဲ့ဒါမို့ဒီစိတ်ကလေးကထားလို့ရတာမဟုတ်ဘူးလွတ်ထားရင်ဒီစိတ်ကလေးဟိုပြည့်ဒီပြည့်ဟိုပြည့်ဒီပြည့်ဘကိုးရောက်ပဇွန်တောင်ရောက်ဘိုးတထောင်ရောက်ရွှေတုံဖရာရောက်ဘိုင်းစကုတ်ရောက်စိတ်ကလေးရောက်ဒီစိတ်ကလေးရောက်နေရင်လေးဘက်ထောင်ရက်ဆင်းရမယ်လားမအခုကဒီစိတ်ကလေးမရောက်အောင်လို့တခါတည်းကိုမဟာဘုတ်တက်ကြီးလေးပါရုပ်ဝေဒနာနဲ့ဖမ်းယူတာသေတတ်ဖို့အောင်သမာဓိရှိအောင်အလေးအကျင့်ဝစီဘောဝင်ခိုင်းတာမလွတ်နဲ့နာသူ့သဘောကိုကြည့်နာဘယ်လိုခံစားနေသလဲဆိုတာလိုက်ကြည့်သူ့သဘောကိုလိုက်ကြည့်ပါနားတယ်ကြိုက်တယ်ထုံတယ်ကျင်းတယ်အောက်တယ်လို့မသိနဲ့နာဘယ်လိုခံစားတယ်သူ့သဘောဟာဒူကောင်းလည်းခံစားဒူကောင်းကိုသွားသိလိုက်နေမယ်ခံစားလိုက်နေမယ်ခါကိုလည်းခံစားလိုက်မယ်တင်ပါလည်းသိလိုက်နေမယ်ရှောက်သိနေတဲ့နာကအဲ့ဒီသိနေတာကဘာလဲနာခံစားတဲ့သဘောလေးကိုပဲရှိတယ်သူဒူကောင်းလည်းသွားပြီးခံစားလိုက်နေမယ်ပေါင်းကိုလည်းခံစားလိုက်နေမယ်တင်ပါကိုလည်းခံစားလိုက်မယ်နာသီပြာကိုလည်းသွားခံစားလိုက်နေမယ်နာမနေဘူးခန္ဓာထဲမှာလိုက်ပြီးနာသူ့သဘောနဲ့သူလိုက်ပြီးခံစားနေတာတွေ့တယ်အဲ့ဒီခံစားတဲ့သဘောလေးကိုအတိလေးဆုံးသွားအောင်လိုက်ရလိမ့်ရုပ်ဝေဒနာလည်းကုံလဲသွားရောခံစားတဲ့သဘောလေးလည်းဆုံးသွားစိတ်ဓာတ်သတိပ္ပံတစ်ချိန်တစ်ခါရောက်ဘူးတဲ့ပုဂ္ဂိုလ်ငါသိရင်သပိတ်တော့လွတ်ပြီးလို့သာတစ်ထိချမှတ်တော့တထိုင်နဲ့လွတ်တယ်တရားဆိုတာလွတ်တဲ့စိတ်မလွတ်တဲ့စိတ်ဒီစိတ်တွေကိုသိမှဒီစိတ်တွေမှမသိလို့ရှိရင်ဘယ်ကရပြီးတော့တရားရအပယ်သွားတဲ့စိတ်ကဟောဒီစိတ်ကြနတ်ပြည်သွားတဲ့စိတ်ကဒီစိတ်ပြဒီလိုပြောနိုင်မှာပရိစ္ဆသမုပ္ပါဖြစ်နေတဲ့စိတ်ကဒီစိတ်ပြပရိစ္ဆသမုပ္ပါရက်တဲ့စိတ်ကဒီစိတ်ပြ
ပရိစ္ဆာသမုပ္ပါလွတ်သွားတဲ့စိတ်ကဒီစိတ်ပြဆိုရင်အဲ့ဒီစိတ်သုံးစိတ်ကိုပြောလိုက်လို့ရှိရင်တရားယောဂီတွေဒီမဲ့သဘောပေါက်ပြီးတော့တခါတည်းနိဗ္ဗာန်ဝင်ကြပရိစ္ဆာသမုပ္ပါတဲ့ခန္ဓာထဲမှာစိတ်တွေဖြစ်နေတာတင်းတာပေါ်တင်းတယ်လို့သိတယ်သိပြပြီတစ်စိတ်တောင်းတာပေါ်လို့တောင်းတယ်လို့သိတယ်တစ်စိတ်ထုံတာပေါ်လို့ထုံတယ်လို့သိတယ်တစ်စိတ်ပရိစ္ဆာသမုပ္ပါအဲ့ဒါလဲနေပြီပရိစ္ဆာသမုပ္ပါဖြစ်နေအဲ့ဒီပရိစ္ဆာသမုပ္ပါလဲနေတဲ့စိတ်ကိုပရိစ္ဆာသမုပ္ပါရပ်သွားတဲ့စိတ်ကိုရှုအောင်ဖောက်ပြန်တဲ့ရုပ်ဝေဒနာပဲလို့ပြောသိလိုက်အဲ့ဒါပရိစ္ဆာသမုပ္ပါရပ်သွားပြီဖောက်ပြန်တဲ့ရုပ်ဝေဒနာတရက်တဲ့စိတ်ဖောက်ပြန်တဲ့ရုပ်ဝေဒနာကနေပြီးတော့ပရိစ္ဆာသမုပ္ပါလွတ်မြောက်သွားတဲ့စိတ်ဖြစ်အောင်ဖောက်ပြန်တဲ့ရုပ်ဝေဒနာဒီနာပရိစ္ဆာသမုပ္ပါလွတ်တော့မယ်ဝေဒနာဒီနာနိုင်တော့ဘာလို့တလဲခံစားပြီးပြက်တယ်ဆိုတော့ပရိစ္ဆာသမုပ္ပါလွတ်သွားပါပြီဗျာလွတ်မြောက်သွားပြီခံစားပြီးပြက်တဲ့သဘောလေးသာသိတာပရိစ္ဆာသမုပ္ပါရက်တဲ့စိတ်ကဘာလဲတဲ့ဖောက်ပြန်တဲ့ရုပ်ဝေဒနာရဲ့လို့သိတာဝေဒနာသာသိတာဖောက်ပြန်တဲ့ရုပ်ဝေဒနာဖောက်ပြန်တဲ့ရုပ်ဝေဒနာပဲဖောက်ပြန်တဲ့ရုပ်ဝေဒနာဆိုအဲ့ဒါပရိစ္ဆာသမုပ္ပါရက်တဲ့စိတ်ပရိစ္ဆာသမုပ္ပါလွတ်တဲ့စိတ်ကဝေဒနာဒီနာဤသဘောခံစားပြီးပြက်တယ်ဆိုတာလွတ်သွားပြီနားရဲကြိုက်တယ်ထုံတယ်ကျင်းတယ်အောင့်တယ်ပူတယ်အေးတယ်လှုပ်တယ်ရွာတယ်ဆိုတာအဲ့ဒါပရိစ္ဆာသမုပ္ပါလဲတဲ့စိတ်ပရိစ္ဆာသမုပ္ပါရက်တဲ့စိတ်ပရိစ္ဆာသမုပ္ပါလွတ်တဲ့စိတ်ကြိုးစားပါရှေ့စိတ်ကတော်ရင်နောက်စိတ်ကတွန်းတင်တကားကြီးတွေတက္ကမကြီးတွေနော်တရားတထိုင်နေနဲ့လည်းလွတ်တယ်ဗျာရှော့မပေးနဲ့ရှေ့စိတ်ကတော်ရင်နောက်စိတ်ကတွန်းတင်သိခြင်းနဲ့သိရောအယိုးကြည်ကြည်ရေခါခါပြက်ခြင်းနဲ့ပြက်ရောဆိုဒီစိတ်ကိုထားသရာရေးကြည့်တာပဲလေသရာဝရိယတတိသမာဓိပညာပုံ၅ပါးဖယားရှင်ကိုတော်မြတ်ကြီးလည်းဒီမှာသရာပဲသိခြင်းနဲ့သိရောဆိုတဲ့ဒီစိတ်ကိုထားတယ်ငါတော့မခံနိုင်ပါဘူးတော်မှပဲဆိုရင်အမလေးလေးဘက်ထောက်ပါသေဃာတိဆဲဆဲကိုမခံနိုင်ပါဘူးလို့ပြောလို့မရတော့တေဇောဓာတ်တွေလောင်းလာပြီတဲ့ငါတော့တော်မှပဲလို့ရပါလားခန္ဓာကိုယ်ကြီးဖောလာပြီငါတော့တော်မှပဲမဖောတော့ဘူးလို့ပြောလို့ရပါလားပထဝီဓာတ်ကသတ်တော့မယ်ခန္ဓာကိုယ်ကြီးတောင့်တင်းပြီးမေးခိုင်လာပြီမခိုင်တဲ့အောင်ွယ်လို့ရပါလားပြင်လိုက်အောင်မယ်လို့ရပါလားမရဘူးအခုကတည်းကခဏသေးကြည့်ခိုင်းတာစူးစမ်းကြလွတ်သွားအောင်ရှင်းစိတ်နဲ့နောက်စိတ်တော့အပင်မခံပြီးတော့အပယ်လေးပါးကိုလွတ်သွားအောင်ဈေးကုတ်ပြီးနတ်ပြည်တင်နေတာပါတရားဓမ္မများကကြော့ပေးမယ်ဆိုလို့ရှိရင်ဖြင့်ဦးပဇင်းတို့ကပင်မလားပင်မနဲ့အပယ်လွတ်အောင်လို့လာပြတာဟုတ်ကလားကဘာလာသန်းတည့်တဲ့ကသံဃာကြီးကိုဖြစ်လိုက်ပြက်လိုက်လာတဲ့စိတ်တွေကိုလာပြုပြင်ပေးတာအိမ်နဲ့လည်းရတယ်တရားဓမ္မများတထိုင်နဲ့ဘာကြောင့်ရတယ်လဲတဲ့သရာယဝရိယယတတိယသမာဓိယပညာယပုံ၅ပါးမထိုင်မဲနဲ့ကတော့မရဘူးသာမှတရားဆိုတာဘာကြောင့်တထိုင်နေရတယ်လဲတဲ့အခုတရားဓမ္မများအခုထိုင်တဲ့ပုံကိုယ်တွေဟာသရာအရေးကြီးပါတယ်သရာဝရိယတတိသမာဓိပညာပုံ၅ပါးရှိနောက်ပြီးတော့ပုံ၅ပါးလည်းရှိရမယ်တဲ့သတိပဋ္ဌာန်တရား၄ပါးဘုရားကဟောထားတယ်ကဲကနဦးစိတ်ကလေးဟာအာနာပါနတတိတဲ့တတိဆိုတာအစ္ဆတသဏ္ဍာန်ကတွန်းလိုက်တဲ့သဘောလေးကိုသိယုံလေးသိတာလေးပဲသိတာတွန်းလိုက်တဲ့သဘောလေးကန်လိုက်တဲ့သဘောလေးဒါလေးပဲသိပါဒါအခုတရားဓမ္မများအပယ်၄ပါးလွတ်အောင်လို့လာပြီးတင်ပြနေတာသေဃာလိဆဲဆဲအသိလေးထားတတ်ဖို့ဟာအရေးကြီးပါတယ်လို့ဟဲ့သေရလို့ကတော့သွားလိမ့်မယ်ဗျာအဲဒီတော့သတိပဋ္ဌာန်တရား၄ပါးဘုရားဟောထားတယ်ကာယဝေဒနာစိတ်ဓမ္မကနဦးစိတ်ကလေးဟာနာတိပြတွန်းတာကန္တာသိနေတာကာယသတိပဋ္ဌာန်ခေါ်တယ်တော်ကြာတော့တရားဓမ္မများအောက်ကအမာနဲ့ကိုယ်နဲ့ကြာထိပါများလာတော့ကြာထိုင်ပါများလာတော့ဝေဒနာဖြစ်လာတယ်ဝေဒနာဖြစ်လာတော့ပထဝီဓာတ်ကသတ်မဲ့ပုံကိုကြတော့ဘယ်လိုဖြစ်လာမလဲတဲ့